ဆိုတော့ဒီနေ့မှာနေငယ်ကျွမဝင်ငါပေးချင်တာရှိတယ်ဆိုတော့အနေငယ်ဆိုအားလုံးပျော်သွားမယ်လို့ထင်လို့ပါเนาะဆိုတော့အနေငယ်ဆိုပြီးပြောတာဖြစ်တယ်ဘာပဲဖြစ်เนาะအဲကျွမတို့နှုတ်ကပတ်တော်ဟာတင်းရဲ့တက်တာမှာအနေငယ်ပဲဖြစ်ဖြစ်စကားပြောမှာဖြစ်တယ်တို့ထိမှာဖြစ်တယ်အာမင်ဆိုတော့တကယ်အဲဒီမှာရှိတဲ့သူရောက်စီတိုင်းတကယ်ကျွမတို့ရဲ့ညတကောင်အချိန်မှာဘုရားသခင်ကိုနိုးချစွာကိုးကွယ်ခြင်းဟာလူတွေကိုပြောတဲ့အခါမှာဘယ်နိုင်ငံမှမဆိုရအောင်ဩတာဖြစ်တယ်တော့ဘာပဲဖြစ်ဒီအရာကကျွန်မတို့ရဲ့အဲဒါအမတ်တစိတ်ပဲဖြစ်တယ်အာမင်ဘယ်အချိန်မဆိုဘုရားကိုတက်ကြွစွာနဲ့ကိုးကွယ်တာကျွန်မတို့ရဲ့အမတ်တစိတ်ဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာဟုတ်ပြီကျွမတော့ဒီနေ့ညမှာဘာအကြောင်းကျွန်မဝင်ငါပြီးခြင်းလဲဆိုရင်ကျွန်မတို့ရဲ့အဲခနာကိုမှာเนาะတကယ်အရေးလဲကြီးတယ်เนาะဆိုတော့တကယ်အောင်ဩစရာလဲကောင်းတယ်ဆိုတော့အဲ့ဒီအစိတ်ပိုင်းလေးတစ်ခုအကြောင်းကျမတို့ဒီနေ့လေ့လာမှာဖြစ်တယ်ဆိုတော့အဲ့ဒါကအရန်တကိုးကြီးတယ်ကျမတို့ရဲ့ခန္ဓာကိုယ်မှာအရန်တကိုးကြီးတယ်အဲ့ဒီတကိုးဟာအောဖွဲကောင်းလောက်အောင်ကျမတို့ရဲ့အနာဂတ်ကျမတို့ရဲ့ပစ္စုပန်ကျမတို့ရဲ့အရာခတ်သိန်းကိုပြောင်းလဲနိုင်တဲ့အရာဖြစ်တယ်အဲ့ဒါဘာဖြစ်မလဲလို့ထင်လဲအာမင်တိတော့တိတာပဲနော်တိတော့အရန်တိတာပဲဆိုတော့အဲဒီနေ့ကျမတို့အသက်တာမှာဒီ note ဟာကျမတို့ရဲ့အသက်တာမှာထမင်းမစားရင် note ကနေထမင်းမစားရင်အသက်တည်သွားနိုင်တယ်လေနော်ဆိုတော့ထမင်းမစားတာတခုပဲအသက်တည်နိုင်တာမဟုတ်ဘူးအဲ့ဒီ note ကနေပြောထွက်တဲ့အရာအဖြစ်လဲအသက်တည်နိုင်တာဖြစ်တယ်အဲချမ်းစာမှာဗာပြောတာလဲဆိုတင်းရဲ့ note ဟာတည်ခြင်းနဲ့ရှင်ခြင်းကိုအစိုးရတယ်လို့ပြောတယ်အာမင်တင်းရဲ့ note မှာတည်ခြင်းနဲ့ရှင်ခြင်းတကိုးရှိတယ်ฮาเลลูยาအကြောင်းတင်းနှုတ်ကဘာတွေလုံနိုင်လဲဆိုတာကိုကျွန်တော်တို့သေချာသိဖို့လိုတယ်ဒီနေ့ကျွန်တော်တို့ခန္ဓာကိုယ်မှာအင်မတန်အရေးကြီးပြီးတကိုးရှိတဲ့အရာဟာနှုတ်ဖြစ်တယ်လို့တင်းရဲ့အသက်တာမှာမြင်နေကိုကအဲ့ဒီတကိုးကိုတင်းခံစားလို့ရတာဖြစ်တယ်အဲ့ဒီတကိုးဟာတင်းအတွက်ပဲဖြစ်တယ်အာမင်ဒီနေ့ကျွန်တော်တို့အသက်တာထဲမှာဘုရားကလေတကိုးထည့်ထားပေးတယ်အဲ့ဒီတကိုးကလက်ကလည်းမထွက်ဘူးခေါင်းကလည်းအငွေ့လိုမထွက်ဘူးเนาะဆိုတော့ဘေကမအငွေလိုမျိုးအယောင်လိုမျိုးမထွက်လာနှုတ်ကနေထွက်လာတာဖြစ်တယ်အာမင်အဲ့ဒီတကောကနှုတ်ကနေထွက်တာဖြစ်တယ်ဟာလေလုယာအဲ့တော့ဒီနေ့ကျမတို့အသက်တာထဲမှာသိဖို့လိုတယ်ဖခင်ကြီးကျမတို့အသက်တာထဲမှာတကောတွေပေးထားတယ်ဝိညာဉ်တော်ရဲ့တကောဒီနေ့အဲ့ဒီအရာကကျမတို့ရဲ့နှုတ်ကနေထွက်တာဖြစ်တယ်အာမင်ဒီနေ့နှုတ်ကနေသင်ပြောလိုက်တဲ့အရာကဒီနေ့လောကကြီးမှာဖြစ်လာတာဖြစ်တယ်တဲ့ခန္ဓာကိုယ်မှာဖြစ်လာတယ်ဒီနေ့အရာခတ်သိမ်းမှာအဲ့ဒီအရာကဖြစ်လာတာကိုတွေ့ရတယ်ကျောင်းတင်းနှုတ်ကနေဘာတွေဒီနေ့လုံနိုင်တဲ့အရာကိုကျွန်တော်တို့အနေငယ်အချက်လေးနဲ့ကျွန်တော်တို့လေ့လာဖို့ဖြစ်တယ်ဆိုတော့တင်းနှုတ်ကဒီနေ့ကျွန်တော်တို့အတ္တာမှာဒီနှုတ်ကိုဂယုမဆိုင်ဘူးဆိုရင်လူတွေရဲ့အတ္တာထဲမှာဒီနှုတ်ကိုတင်းဘာပြောလဲဘလို့ဒီနှုတ်ကိုတင်းဟားလိုက်တဲ့အခါမှာတင်းဂယုမဆိုင်ဘူးဆိုရင်တော့တင်းရဲ့အနာဂတ်တစ်ခုလုံးပျက်စီးသွားနိုင်တာဖြစ်တယ်။အာမင်။ဆိုတော့ဒါကြောင့်ကျမတို့အဲ့ဒါကိုနှုတ်ကပတ်တော်နဲ့ကျမတို့လေ့လာဖို့ဖြစ်တယ်။နံပါတ်1အနေနဲ့နံပါတ်1လို့ပြောတဲ့အခါမှာနံပါတ်4ပဲတတ်တာပါ။အရေးအကြီးဆုံးလို့ပြောချင်တာမဟုတ်ပါဘူး။နော်။ဆိုတော့အရေးအကြီးဆုံးကနံပါတ်1အရေးအကြီးဆုံးကဆိုတာမျိုးမဟုတ်ဘဲနဲ့နံပါတ်10လေးကျမတတ်တာဖြစ်တယ်။နံပါတ်1အနေနဲ့ကျမတို့နှုတ်နဲ့ဘာလုပ်လို့ရလဲဆိုနံပါတ်1အနေနဲ့ဆုတောင်းလို့ရတာဖြစ်တယ်။တင်းနှုတ်ရဲ့ဆုတောင်းခြင်းအဖြစ်တင့်အနာဂတ်ဖြစ်လာတယ်အာမင်တင့်ပဝင်းခြင်းကောင်းခြင်းမင်္ဂလာဖြစ်လာတယ်ဟာလေလုယာဆိုတော့ဒါကြောင့်တင့်ရဲ့နှုတ်အဖြစ်ဆုတောင်းခြင်းဟာတင့်ရဲ့ဘဝမှာအင်မတန်မှအရေးကြီးတာဖြစ်တယ်နံပါတ်1အဖြစ်ဘာဖြစ်လာလဲဆိုရင်တင့်ရဲ့နှုတ်အဖြစ်ဘာလုပ်လို့ရလဲဆို Prophet ပြုလို့ရတာဖြစ်တယ်အာမင် Prophet ပြုလို့ရတာဖြစ်တယ်အဲ့ဒီ Prophet ပြုချက်ဟာဒီနေ့သူတပားကို Prophet ပြုခြင်းကိုယ့်ကို Prophet ပြုခြင်းအရာခတ်သိမ်းဟာတကယ်ပဲဖရာသခင်ကဖြစ်စေတာဖြစ်တယ်အာမင်ဆိုတော့ဒီနေ့တင့်နှုတ်ကနေပြီးတော့လှုပ်လို့ရတဲ့အရာတွေဖြစ်တယ်နံပါတ်3အနေနဲ့ဘာလှုပ်လို့ရလဲကြွေးကြော်လို့ရတာဖြစ်တယ်အာမင်ကြွေးကြော်လို့ရတယ်ဒီနေ့ကျမတို့နှုတ်အဖြစ်ကြွေးကြော်ခြင်းကြွေးကြော်ခြင်းကဒီနေ့ကျမတို့အသက်တာထဲမှာတကယ်ကိုနှုတ်အဖြစ်လှုပ်ရမယ့်တကိုးထဲမှာတစ်ခုပါဝင်ဖြစ်တယ်အာမင်ဆိုတော့နောက်တစ်ခုကဘာလုပ်လို့ရလဲဆိုကောင်းကြီးပေးလို့ရတယ်သူများကိုနှုတ်အားဖြင့်သင်ကောင်းကြီးပေးလို့ရတယ်နော်ဒီနေ့သင်ကိုသင်ကောင်းကြီးပေးလို့ရတယ်သင်လုပ်ငန်းကိုသင်ကောင်းကြီးပေးလို့ရတယ်သူတပားကိုကောင်းကြီးပေးလို့ရတယ်အာမင်ဒါပေမဲ့ကျမတို့နှုတ်က
ကျမတို့ကလေကောင်းတဲ့အရာထက်မကောင်းတဲ့အရာမှာပိုအသုံးချတယ်။နေ prophet ပြုတ်မဲ့အစာသူများရဲ့မကောင်းချောင်းကိုပိုပြောတတ်တယ်ကျမတို့ကနော်အလိုလိုစီးထွက်လာတာအဲ့ဒါကဒီနေ့ prophet ပြုတ်ချင်းသာတင့်ရဲ့နှုတ်ကနေစီးထွက်လာမယ်ဆိုရင်သူတပားမကောင်းချောင်းတွေမစီးထွက်လာတော့ဘူးဖြစ်တယ်။ Amen ဒီအရာတွေဒီနေ့ကျမပြောသွားတဲ့အရာတွေအများကြီးရှိသေးတယ်ချီးမွမ်းခြင်းတချင်းဆိုတာတွေရှိသေးတယ်။နောက်တော့ကျမတို့အမိန့်ပေးခြင်းတွေရှိသေးတယ်။ကျမတို့အာနာကိုကျမတို့ရဲ့နှုတ်မှာဖျားကထည့်ထားပေးတာဖြစ်တယ်။အဲ့ဒီတကောအာနာဆက်ဟာကျမတို့ရဲ့နှုတ်မှာရှိတယ်။အာမင်။အဲ့ဒီတကောအာနာဆက်ကိုတင့်ရဲ့အထဲထဲမှာထည့်ထားတဲ့အခါမှာတင့်နှုတ်ကနေပြောထုတ်လို့ရတယ်။ဆိုတော့ဒါကြောင့်ဒီနေ့ကျမတို့အဲ့ဒီနှုတ်ကနေပြောလို့ရတဲ့အရာကိုဒီနေ့သိပြီးတော့အဲ့ဒါတွေကိုတင့်ရဲ့တင့်ရဲ့အရာရာမှာတင့်မိသားစုမှာတင့်ပတ်ဝန်းကျင်မှာလှုပ်ချအဖြစ်တင့်ရဲ့အနာဂတ်တင့်ပတ်ဝန်းကျင်ဟာတင့်မထင်ထားတာထက်တာ၍ပြောင်းလဲနိုင်တာဖြစ်တယ်အာမင်ဟာလေလုယာဒီနေ့ကျမတို့ဘဝမှာလေအရက်အမောင်းကိုလည်းအချိန်တစ်ခုရောက်သွားတဲ့အခါပြင်လို့မရတော့เนาะပြင်လို့မရတော့ကျမအခုအရက်ရှည်ခြင်းလို့မရတော့ဒါကျမအတွက်အာနာကုံပဲเนาะလုံးဝဂိတ်ဆုံးသွားပြီသားเนาะဆိုတော့အသက်အရွယ်တစ်ခုရောက်သွားပြီအသက်အရွယ်မရောက်သေးတဲ့သူတွေကိုပြောတာမဟုတ်ဆိုတော့အဲ့လိုပဲတချို့ຢာတွေလည်းအဲ့လိုပဲဒါပေမဲ့ကျမတို့နှုတ်ကလေလုံးဝအကန့်အသတ်မရှိပြောလို့ရတာဖြစ်တယ်ဘယ်ချိန်မဆိုပြောလို့ရတယ်အာမင်ဘယ်တော့မှနောက်မချတည်ဘူးဖြစ်တယ်အာမင်တင်းရဲ့နှုတ်အဖြစ်တင်းဖခင်ရဲ့တကိုးကိုဒီနေ့စီးထွက်ဖို့ရန်အတွက်ဘယ်တော့မှနောက်မချသေးဘူးကြောက်ဘေးနာလူကိုပြောလိုက်ပါတင်းနှုတ်အဖြစ်တကိုးစီးထွက်ဖို့နောက်မချသေးဘူးလို့ပြောလိုက်ပါအာမင်ဆိုတော့ပထမဆုံးစံစာအနေနဲ့ယာကုပ်ရှင်ယာကုပ်ဩဝါဒစာခန်းကြီး9အငယ်16ကိုဖတ်ချင်ပါတယ်အချင်းချင်းတယောက်နဲ့တယောက်ကိုယ့်အပြစ်ကိုဖော်ပြတောင်းပန်ကြလော့ချမ်းသာရမည်အကြောင်းအချင်းချင်းတို့အဖို့ဆုတောင်းကြလော့သူတော်ကောင်းဆုတောင်း၍အချိန်ကြီးသောပတ္ထနာတိအလွန်တကိုးပါ၏နောက်တစ်ခုကိုကျွန်မပြန်ပြီးတော့ဖတ်စီချင်ပါတယ်ဖိလိပ္ပိဩဝါဒစာခန်းကြီး၄အငယ်6နဲ့9အဘေအမှုကိုများစိုးရင်ချင်းမရှိပဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကားဆုတောင်းပတ္ထနာပြုတော်အဖြစ်တင်တို့တောင်းပန်လိုတော်အရာများတို့ကိုဖျားသခင်အားကြားလျှောက်ကြလော့ထိုတို့ပြုလေအဘယ်သူများခြံ၍မမီနိုင်တော့ဖျားသခင်ဤငြိမ်တက်ခြင်းသည်ယေရှုခရစ်အားဖြင့်တင်တို့ဤစိတ်နှလုံးတို့ကိုစောင့်မလိမ့်မည်တင်းရဲ့နှုတ်အားဖြင့်ဆုတောင်းပို့ရန်အတွက်ဖျားသခင်အလိုရှိတာဖြစ်တယ်ဒီနေ့တင်ဘာမှပြောစရာစကားမရှိတဲ့အချိန်ပါဇက်ပိတ်ထားဖို့မဟုတ်ပဲဆုတောင်းဖို့ဖြစ်တယ်အာမင်ဟာလေလုယာသူများတွေကိုယ့်ကိုယ်စကားလာမပြောလဲအာမငယ်ပါနဲ့ဆုတောင်းနေပါဟာလေလုယာအာမင်ခုဆိုရင်ကျမတို့အခြားတော့ဘာသာစကားနဲ့လဲကျမတို့ဆုတောင်းလို့ရတာဖြစ်တယ်ဟာလေလုယာဒီမှာပြောတဲ့အချင်းချင်းတယောက်နဲ့တယောက်ကိုယ့်အပြစ်ကိုဖော်ပြတောင်းပန်ကြလို့ဒီနေ့ဖခင်တခင်ကလေတယောက်အပြစ်ကိုတယောက်ရှာကြလို့လို့မပြောထားဘူးဖြစ်တယ်အပြစ်ကိုပဲတောင်းပန်ခိုင်းတယ်ကြောင့်တင်နှုတ်ဖွင့်တဲ့အခါမှာဆုတောင်းတတ်တယ်ဆိုရင်တော့တင်တောင်းပန်တတ်ဖို့လဲလိုတာဖြစ်တယ်အာမင်ဟာလေလုယာအားလုံးဆုတောင်းတတ်လားတောင်းတတ်လားဆုတောင်းတတ်တယ်ဆိုရင်တော့တောင်းပန်တတ်ဖို့လဲလိုတာဖြစ်တယ်တောင်းတော့တောင်းတယ်တောင်းခြင်းနှမျိုးကိုတင်သိဖို့လိုတယ်တစ်ခါကဆုတောင်းရမယ်နောက်တစ်ခါကတောင်းပန်ရမယ်အာမင်ဆုပဲဇွတ်တောင်းနေဖို့မဟုတ်ဘူးကျမတို့ကလူတွေကိုလည်းတောင်းပန်တတ်တဲ့သူဖြစ်ရမယ်ဖခင်ကိုဆုတောင်းမယ်လူတွေကိုတောင်းပန်မယ်အာမင်ဟာလေလုယာတချို့ကအယမ်းဆုတောင်းတယ်ဒါမဲ့သူများကိုအပြစ်ပဲတင်တယ်သူများမကောင်းမဲပြောတယ်သူများကိုဘယ်တော့မှတောင်းပန်တဲ့စကားမပြောဘူး sorry လို့ပြောဖို့တောင်တော်တော်ခက်တဲ့လူတွေအများကြီးရှိတယ်ဒါမဲ့နှုတ်ကတော့အယမ်းဆုတောင်းတတ်တယ်ဟလာဟိုဖွဲ့နှွေပြီးတော့မကဘဲနဲ့အရာခတ်သိမ့်သူဆူတောင်းတတ်တယ်။သူဆူတောင်းတိတ်နားထောင်လို့ကောင်းတာပဲ။စုံလင်းနေတာပဲဗမာစကားတော်မှနော်ကျမတို့တော်သူ့လောက်မပြောမစုံလင်းနိုင်ဘူးစကားပြောရင်။ဒါမဲ့ဆူတောင်းတဲ့အခါအရန်စုံလင်းတာပဲ။ဒါမဲ့လူတွေကိုတော့ဘာဖြစ်လဲ?မတောင်းပန်တတ်ဘူး။ဒီနေ့ဆူတောင်းခြင်းနဲ့တောင်းပန်ခြင်းကတွဲနေတာဖြစ်တယ်။အာမင်။ဆူတောင်းတတ်တဲ့သူတွေကိုယ့်ကိုတတိယအောင်တောင်းပန်တတ်တဲ့သူလည်းဖြစ်အောင်အာမင်။နောက်ဒီနေ့ကျမတို့ဆုပဲတောင်းတော်ဂုံမယူပါနဲ့။တောင်းပန်တတ်တော်လည်းဂုံယူရအောင်။
ဟာ तू ကလေတိတ်ပြီးဆူတောင်းအားကြီးတာပဲနော်ဟုတ်လားဟာကောင်းလိုက်တာအဲ့ဒါမပြည့်စုံသေးဘူးအဲ့ဒီလူကအရာလေတောင်းပန်တတ်တယ်နှစ်ခုပြည့်စုံသွားတယ်အာမင်ဆူတောင်းတက်ယုံတစ်ခုပဲတင်မရဆူတောင်းအားကြီးလို့ပဲမရတောင်းပန်အားကြီးဖို့လဲလိုတယ်အာမင်ဒီနေ့ကျမတို့အသက်တာမှာလူတွေကိုကျမတို့ဆက်ဆံတဲ့အခါမှာနေ့စဉ်နဲ့အမြကျမတို့အသက်တာမှာတချို့ကကြတော့ငါမန်နေဆိုတဲ့အရာပေါ်မှာယက်တီတာဖြစ်တယ်ငါမန်နေဒါကြောင့်ဘသူ့အမငါမတောင်းပန်နိုင်ဒီနေ့ကျမပြောပြချင်တယ်တောင်းပန်ခြင်းဟာမှန်လို့မဟုတ်ဘူးမှားလို့မဟုတ်ဘူးဒီနေ့ဖယားတခင်တင်းနှုတ်ထဲကဖတ်စေခြင်းတဲ့အရာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်ဆူတောင်းနိုင်တာကိုပဲဂုံယူတာမဟုတ်ပဲတောင်းပန်တတ်တာကိုလည်းဂုံယူတတ်တဲ့လူဖြစ်ပါစေဟာလေလုယာဒါကြောင့်တင်းနှုတ်ကနေဆူတောင်းတတ်လားတောင်းလဲတောင်းပန်တတ်ရအောင်အာမင်တောင်းပန်နေဆိုတာသိပါတယ်နော်I'm sorry လို့ပြောတာဖြစ်တယ်เนาะလေးလေးနက်နက်ပြောတာဖြစ်တယ်เนาะတခါတလေเนาะကျမတို့ညီမတွေအဲ့လိုစကားတွေပါတယ်နက်နက်များပြီးရင်နက်နက်မားတဲ့လူကပြောရင်တောင်းပန်တယ်เนาะမဲအဲ့လိုမျိုး तू တောင်းပန်တာကြောက်စရာ誒เนาะဆိုတော့တောင်းပန်တယ်เนาะဆိုတော့ကိုတော်မဘလို့ပြောရမလဲတော့မသိတော့เนาะဆိုတော့ကြောက်အဲ့လိုတောင်းပန်တာမဟုတ်ရင်ထဲကလိုက်လိုက်လဲလဲတောင်းပန်တာကိုပြောတာတင့်လိုအပ်ချက်အတွက်တင်ဘလို့တောင်းပန်လဲတင်လို့အချက်အတွက်ဘလို့တောင်းပန်လဲ။နော်ဘလို့မျိုးတင်လို့လဲဆိုတာဘုရားသခင်သိတာဖြစ်တယ်ဘုရားသခင်မြင်တာဖြစ်တယ်။အာမင်။တင်ဘုရားကိုဆုတောင်းတဲ့အခါမှာတင်ဘလို့ပြောလဲအရန်ခက်ခဲတဲ့အခါမှာမျက်ရည်ပါကျနှက်ချီတွေကျဟာလာဒူးတွေထောက်ဘုရားသခင်မအဆပါတောင်းပန်တာကြောင့်တောင်းပန်ပါတယ်။ကျမတို့ကအဲ့လိုပဲပြောတတ်တယ်။ဟုတ်လား။ဆိုတော့ဒီမှာပြောထားတယ်လေအချင်းချင်းတယောက်နဲ့တယောက်ကိုပစ်ကိုပေါ်ပြတောင်းပန်ကြလောကျောင်းစုအရန်တောင်းနိုင်တဲ့လူကတခါတလေဘသူနဲ့မှမတဲ့ဘူးဖြစ်နေတာဟုတ်လားစုတောင်းအရန်အားကြီးတယ်ဒါမဲ့တခါတလေလူတွေနဲ့မတဲ့ဘူးဖြစ်နေတာဘာဖြစ်လို့လဲမတောင်းပန်တတ်လို့ဖြစ်တယ်ညီမဲငါဘာမှလို့လဲငါဘာမှမအောင်ငါဘာမှမသိဘူးဟလာဆိုတော့အဲ့ဒီအချင်းနေမျိုးနဲ့သွားတဲ့အခါမှာစုတော့အရန်တောင်းလွန်အားကြီးပါတယ်ဒါပေမဲ့တောင်းပန်ဖို့မိနေတတ်တဲ့လူတွေအတွက်တောင်းပန်ဖို့လည်းတတိယပါဘေးနားလူကိုပြောလိုက်ပါတောင်းပန်ဖို့လည်းတတိယပါအာမင်အဲ့တော့ဒီမှာချမ်းသာရမည့်အကြောင်းအချင်းတို့ဖို့စုတောင်းကြလောသူတော်ကောင်းစုတောင်း၍အရှိန်ကြီးသောပတ္ထနာတွေအလွန်တကိုးပါ၏ဆိုတော့သူတော်ကောင်းဆိုတာဘယ်လိုလူကိုပြောရလဲအချင်းချင်းတောင်းပန်တတ်တဲ့လူသူတော်ကောင်းလို့ပြောတာအချင်းချင်းအချင်းချင်းတောင်းပန်တယ်အပြစ်ပေါ်ပြပြီးတောင်းပန်တယ်ချမ်းသာရမိကြောင်းအချင်းချင်းတို့အဖို့ဆုတောင်းတယ်ကိုယ့်အတွက်ကိုယ်ဆုတောင်းတဲ့လူကိုဘုရားသခင်ကအဲ့ဒီဆုတောင်းတဲ့လူကိုသူတော်ကောင်းလို့မခေါ်ဘူးသူများအတွက်ဆုတောင်းပေးတဲ့လူကိုသူတော်ကောင်းလို့ခေါ်တာအာမင်အချင်းချင်းတွေအတွက်ဆုတောင်းပေးတဲ့လူကိုသူတော်ကောင်းလို့ခေါ်တာဟာလေလုယာကျောင်းတင်နှုတ်ကနေပြီးတော့ဘာပြောရမလဲဒီနေ့တင်တိဖို့လိုပဲကျမတို့ကလေအမြဲတမ်းတဝက်တို့တချမ်းတို့တဖဲ့တို့ပဲတိတယ်အမြဲတမ်းစူတော့အတကုံတောင်းတယ်ဒါမဲ့တောင်းပန်ဖို့မတိဘူးမေ့နေတယ်ကျမတို့အာမင်ဆိုတော့ဒါကျောင်းကျမတို့အသက်တာထဲမှာဒီနေ့ဖခင်ကဘာပြောလဲစံစာတဲ့အတိုင်းပဲအချင်းချင်းတယောက်နဲ့တယောက်အပြစ်ကိုဖော်ပြပြီးတောင်းပန်မယ်ပြီးအချင်းချင်းတို့အတွက်ဆုတောင်းပေးမယ်ဆိုရင်အဲ့ဒီသူကသူတော်ကောင်းဖြစ်တယ်အာမင်သူရဲ့ဆုတောင်းခြင်းကဘာပြောလဲဒီမှာဆုတောင်းအရှိန်ကြီးသောပတ္ထနာကအလွန်တကိုးပါတယ်တင်းနှုတ်ကဆုတောင်းခြင်းကတကိုးအလွန်ပါခြင်းနဲ့ဆိုရင်တော့ဒီနေ့အချင်းချင်းတောင်းပန်တတ်တဲ့သူအချင်းချင်းတို့အတွက်ဆုတောင်းပေးတတ်တဲ့သူဖြစ်ဖို့လိုတယ်ကိုယ့်အတွက်ဒီပဲကိုရောချင်းတို့မှာအကျွေးတရားရှိတယ်နေရာရှိတယ်တို့ဟလာဟိုချင်းတို့မှာဘောင်းမီမရှိဘူးတို့ချမမှာဟလာအဝတ်စားမရှိဘူးတို့ဒါမျိုးပဲတောင်းနေဖို့မဟုတ်ဘူးဒီနေ့တင့်ရဲ့ဆုတောင်းခြင်းအလွန်တကိုးပါခြင်းနဲ့ဆိုရင်တော့အာမင်ဆုတောင်းခြင်းကပြည့်စုံဖို့လိုတာဖြစ်တယ်အာမင်သူတော်ကောင်းဒီနေ့သူတော်ကောင်းဆိုတာကအရန်ချောပြီးတော့ဟလာအရက်ရှည်နေတဲ့လူပြောတာမဟုတ်ပါဘူးအသားဖြူတဲ့လူကိုပြောတာမဟုတ်ပါဘူးအာမင်ဒီနေ့သူတော်ကောင်းဆိုတာအချင်းချင်းကိုတောင်းပန်တတ်တဲ့သူအချင်းချင်းအတွက်ဆုတောင်းပေးတတ်တဲ့သူအဲ့ဒါကိုသူတော်ကောင်းလို့ခေါ်တယ်အဲ့ဒီသူတော်ကောင်းဆုတောင်းပြီဆိုရင်တော့
တတိထားတော့အလွန်တကိုးကြီးပြီအာမင်အဲ့ဒီလူဆုတောင်းပြီဆိုရင်တော့အလွန်တကိုးကြီးပြီကျောင်းငါတို့ဆုတောင်းတာဘာမှလည်းမဖြစ်ပါလားလို့တချို့လူတွေပြောတတ်ကြတယ်ဘာလို့သေးလဲကိုယ့်အကူတိဖို့လိုတာဖြစ်တယ်အာမင်ကိုယ့်ရဲ့ဆုတောင်းခြင်းကိုယ့်နှုတ်ကထွက်တဲ့အရာကဆုတောင်းခြင်းကတိတ်ရေးကြီးတယ်လို့ကျမတို့ပြောပြောနေတဲ့အရာဘာလို့လဲကျမတို့တိဖို့လိုတယ်အာမင်နောက်တစ်ခုမှကျမတို့ဖတ်ပြီးသားဖိလိပ္ပိမှာဗာပြောထားလဲဆိုတော့အဘယ်အမှုကိုများစိုးရင်ချင်းမရှိပဲအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွဆုတောင်းပတနာပြုတော်အပြင်သင်တို့တောင်းပန်လိုတော်အရာများကိုဘုရားသခင်ကြားလျှောက်ထိုတို့ပြုလဲအဘယ်သူများခြံ၍မမီနိုင်တဲ့ဘုရားသခင်ညီတက်ခြံယေရှုခရစ်အဖေသင်တို့ရဲ့စိတ်နှလုံးကိုစောင့်မလိမ့်မည်နောက်တစ်ခုကဒီနေ့ကျမတို့ဆုတောင်းခြင်းကျမတို့အထဲထဲမှာရှိကျမတို့နှုတ်ကနေဆုတောင်းခြင်းအဲ့ဒီဆုတောင်းခြင်းကစိုးရင်ချင်းမရှိဘဲနဲ့ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့အတူဒီနေ့ကျေးဇူးတော်ချီးမွမ်းပြီးတော့ဆုတောင်းတတ်တဲ့သူကလေစိတ်နှလုံးထဲမှာအမြဲတမ်းငြိမ်သက်ခြင်းခံစားရတယ်။ပူပန်ပြီးစိုးရင်ပြီးတော့ကြောင်ကြပြီးတော့ဟလာဆိုတော့တောကတွေရောက်ပြီးဆုတောင်းတဲ့လူကဘယ်တော့မှငြိမ်သက်ခြင်းမခံစားရအောင်။ကျမ်းစာထဲကအဲ့ဒီဘုရားကိုကျေးဇူးတင်ပြီးတော့ဒီနေ့ပြဿနာဖြစ်ခဲ့တယ်အဲ့ဒီလူကိုကျမတို့ဆုတောင်းတဲ့ခါမှာအမုန်းနေနဲ့ခွင့်မလွတ်ချင်းနေနဲ့ကိုတော်သူ့ကိုမိုးကြိုးအခုချက်ချင်းပစ်ချပေးပါဟလာသူရှိတဲ့နေရာမှာကားတိုက်ပေးပါဆိုတာမျိုးပေါ့နော်ကျမတို့အဲ့လိုတော့အရန်ပြောချင်တာပေါ့လေဒါမဲ့လည်းပြောရင်လည်းမကောင်းဘူးဆိုတော့ဒီထဲမှာထားပြီးတော့ဆုတောင်းတယ်နော်ဆိုပြီးတော့ကျမတို့ဆုတောင်းတာဖြစ်တယ်ဆိုတော့အဲ့လိုမျိုးမဟုတ်ဒီနေ့ကျွန်တော်ကျမမကြုံချင်တဲ့အရာအတွက်ဂျေဇုတော်ကိုချီးမွမ်းပြီးဂျေဇုတင်တဲ့ကိုတော်ကျေးဇူးတော်ချီးမွမ်းပြီးတော့ဆုတောင်းခြင်းဟာသင်ရဲ့စိတ်နှလုံးထဲကိုငြိမ်သက်ခြင်းရောက်လာတယ်။ဒါကြောင့်ငြိမ်သက်ခြင်းဆိုတာကလေတော်ထဲမှာဘာအတမ်းမှမချားရတဲ့နေရာမှာရှိတာမဟုတ်ဘူး။သင်ပါဇက်မှာပဲရှိတာဖြစ်တယ်။အာမင်။သင်ပါဇက်ကနေပြီးတော့ကျေးဇူးတော်ချီးမွမ်းပြီးဆုတောင်းတဲ့အခါမှာစိတ်ထဲမှာငြိမ်သက်ခြင်းဟာဝင်ရောက်လာတာဖြစ်တယ်။ဖခင်တခင်ရဲ့ငြိမ်သက်ခြင်းဝင်ရောက်လာတယ်။ဒါကြောင့်သင်ငြိမ်သက်ခြင်းကျမတို့ကလေလောကမှာနေတဲ့အခါမှာအလိုအဆုံကစိတ်နှလုံးငြိမ်သက်ခြင်းနော်။အရန်လိုအပ်တယ်အဲ့ဒါ။နော်ကျမဆိုရင်အရာရာတိုင်းမှာစိတ်နှလုံးငြိမ်သက်ခြင်းရတခုခုကြာဟဲဆိုရင်နေရတုံလက်တရားဒီလိုတုံတော့အများကြီးကျမတို့ဖြစ်တတ်တယ်။အရင်ဆိုခါတဲ့ကျမလေရင်စီးတော့ကြောက်တော့ဟာလေရင်စီးပြီဆိုတကောလုံးတုံစိတ်လည်းမငြိမ်သက်တော့ဒါပေမဲ့ကြီးစုတော့ချီးမွမ်းပြီးတော့ဒီနေ့ချီးမွမ်းခြင်းနဲ့အတူဖခင်ကိုစုတောင်းတဲ့အခါမှာအဲ့ဒီငြိမ်သက်ခြင်းကရောက်လာတယ်။အကြောင်းငါတို့ငြိမ်သက်ခြင်းဘယ်မှာရှာရမလဲလို့သင်စင်းဆိုင်အဲ့ဒီငြိမ်သက်ခြင်းသင်ပါဇက်ထဲမှာပဲရှိတယ်။အာမင်။ဘုသူ့ရဲ့ငြိမ်သက်ခြင်းလဲဆိုခရစ်တော်ရဲ့ငြိမ်သက်ခြင်း။အာမင်။သင်ကိုယ်သင်ပေးတဲ့ငြိမ်သက်ခြင်းမဟုတ်ဘူး။အဲ့ဒီခရစ်တော်ရဲ့ငြိမ်သက်ခြင်းကသင်ရဲ့နှုတ်မှာပဲရှိတယ်။ဘေးနားလူတိအောင်ပြောလိုက်ပါခရစ်တော်ရဲ့ငြိမ်သက်ခြင်းသင်နှုတ်မှာရှိတယ်။အာမင်။ဂျေဇုတော်ချီးမွမ်းပြီးတော့ဆုတောင်းမယ်ဆိုရင်သင်အထက်ကိုငြိမ်သက်ခြင်းဝင်ရောက်လာလိမ့်မယ်။ဟာလေလုယာအဲ့ဒါသင်ရဲ့နှုတ်ရဲ့တကိုးဖြစ်တယ်အာမင်မမိမလားကျမပြောတာအချင်းချင်းကိုတောင်းပန်ပြီးအချင်းချင်းအတွက်ဆုတောင်းပေးတတ်တဲ့သူကသူ့ဆုတောင်းခြင်းအလွန်တကိုးပါတယ်အာမင်အလွန်တကိုးပါတယ်တကိုးသင်ရဲ့အသက်တာမှာတကိုးနဲ့သင်အသက်ရှင်ခြင်းနဲ့တကိုးနဲ့အရာရာကိုလှုပ်ခြင်းနဲ့ဆိုရင်တော့ဒီနေ့လူတွေကိုတောင်းပန်ပြီးတော့လူတွေအတွက်ဆုတောင်းပေးတတ်တဲ့သူဖြစ်ရအောင်ငြိမ်သက်ခြင်းလိုအပ်တဲ့သူတွေဒီနေ့တင်းရဲ့အသက်တာထဲမှာဆုတောင်းတာတစ်ခုပဲမဟုတ်ပဲကျေးဇူးတော်ချီးမွမ်းမယ်ဂုဏ်တော်ချီးမွမ်းပြီးတော့ဆုတောင်းမယ်ဆိုရင်တင်းရဲ့အသက်တာထဲမှာအဲ့ဒီငြိမ်သက်ခြင်းကရောက်လာမှာဖြစ်တယ်ဟာလေလုယာအဲ့ဒီနှမျိုးဟာတင်းနှုတ်အဖြစ်တက်ရောက်လာတယ်ဒါပေမဲ့ကျမတို့ကလေဘာလို့မတက်ရောက်လဲဆိုဘလို့လောက်ရမန်းကိုမသိတာအာမင်ဆိုတော့ဒီနေ့တည်ပြီးဆိုရင်တော့ကျမတို့ဘာလို့မလဲလက်တွေ့ကျမတို့လောက်ရမှာဖြစ်တယ်ဟာလေလုယာသင်ကိုယ်တိုင်အဲ့ဒီအရာကိုလက်တွေ့လှုပ်ဆောင်ရင်တင့်တက်တာထဲမှာလက်တွေ့ဖြစ်လာမှာဖြစ်တယ်။အာမင်။ဒါကြောင့်အဲ့ဒါဆုတောင်းခြင်းမှာကျမတို့သွားလို့ရတဲ့အရာဖြစ်တယ်။လှုပ်ဆောင်လို့ကျမတို့နှုတ်ကိုအသုံးပြုရမယ့်အရာတွေဖြစ်တယ်။ကြောင့်တင့်နှုတ်အဖြစ်ပဲအရာခတ်သိမ်းဖြစ်လာတယ်။အာမင်။တင့်နှုတ်အဖြစ်ပဲအရာခတ်သိမ်းဖြစ်လာတယ်။နောက်တစ်ခုကျမတို့ကြွေးကြော်ခြင်းကိုသွားရအောင်။အာမင်။ယာဇဝင်ချုပ်ဒုတိယဆောင်ခန်းကြီး73ငယ်145ကိုဖတ်ရအောင်ယူဒလူတို့ဒီပြန်ချီတော့အခါစစ်မှုဝိုင်းမိဒီကိုမြင်လေ
ထာဝရဘုရားအားဟစ်ခေါ်၍ယေဘုဟိတို့သည်လည်းသဘောမုတ်ကြ၏။ တပန်ယူဒလူတို့ဒီကျွေးကြော်တော့အခါဖျားခင်ဒီရေရောပေါင်ကိုအဘိယနဲ့ယူဒလူတို့ရှေ့မှာဒဏ်ခတ်တော်မူတဖြစ်အာမင်ဒီမှာဗာပြောလဲဆိုရင်ယူဒလူတွေဟာသူတို့ကိုယ်သူတို့ချီးမိတဲ့ခါမှာဗာဖြစ်နေလဲဆိုစစ်မှုဝိုင်းနေတာဝင်မြင်တယ်သူတို့ကိုယန်သူတွေကဝိုင်းထားတယ်စစ်တိုက်မဲ့လူတွေကဝိုင်းထားတယ်အဲ့ဒီအခြေအနေမှာထာဝရဘုရားကိုဟစ်ခေါ်ပြီးတော့ယေဘုဟိတ်တွေကဘာလုပ်လဲသဘောမုတ်တ
တဘိုးမုတ်ယုံပဲမရသေးဘူးတဘိုးမုတ်တဲ့ချိန်လဲဘာမှဖြစ်သေးဘူးကျွေးချော်လိုက်တယ်အာမင်နှုတ်ကနေပြောအတန်နဲ့ကျွေးချော်လိုက်တယ်အဲ့လိုကျွေးချော်လိုက်တဲ့အခါမှာဘာဖြစ်လဲယောဘောင်အဘိယာနဲ့လူတို့ရှေ့မှာဒဏ်ခတ်တော်မူတစ်ဖြစ်အာမင်အဲ့ဒီနေ့မှာဒဏ်ခတ်ခြင်းခံစားရတဲ့သူ့ရဲ့ယန္တူတွေကယူဒလူတွေကိုလာတိုက်တဲ့ယေရောဘောင်ဆိုတာဣသေလလူတွေယူဒလူနဲ့ဣသေလလူကွဲနေတဲ့အချိန်အဲ့ဒီအချိန်ကအဲ့တော့ယူဒလူတွေကဣသေလလူတွေကလာတိုက်တဲ့အခါမှာအလွယ်ပြောရမယ်ဆိုရင်ယူဒလူတွေကဖျားကိုဟစ်ခေါ်ပြီးတော့ဖျားကိုဟစ်ခေါ်ဆိုတာဆုတောင်းတယ်ဆုတောင်းတယ်နောက်ယေပရောဟိတ်တွေကဘာလုပ်လဲတဘိုးမုတ်တယ်နောက်အဲ့ဒါတွေမရသေးဘူးအဲ့ဒါလည်းဘာမှမဖြစ်လာသေးဘူးကျွေးချော်လိုက်တဲ့အခါမှာအဲ့ဒီယန္တူတွေကိုဖခင်ကဆုံးမပေးတာဖြစ်တယ်။အဲ့ဒီအခြေအနေကိုကျမတို့ကျမ်းစာထဲမှာယောရှုမတ်စာထဲမှာလည်းကျမတို့တွေ့ရတယ်။ယောရှုနဲ့အဖွဲ့တွေကယေရီခေါမြို့ကိုဘာလုပ်လဲ။ခုနှစ်ရက်ပတ်တယ်။ယေရီခေါမြို့ကိုခုနှစ်ရက်ပတ်တဲ့အခါမှာတစ်ရက်ပတ်တယ်။အရှိမတဘိုးကင်ထားတဲ့ယေဘရဟိတ်တွေရှိတယ်။တဘိုးမုတ်တယ်။ခုနှစ်ရက်လုံးလုံးပတ်တယ်တဘိုးမုတ်တယ်။ပတ်တဲ့တဘိုးမုတ်တယ်ဒါပေမဲ့ခုနှစ်ရက်ပြီးတဲ့အခါခုနှစ်ရက်မြောက်နေ့မှာမှနော်ခုနှစ်ပတ်ပတ်ပြီးတော့တဘိုးတွေမုတ်ကြတယ်အဲ့ဒီနေ့မှာမှတခုတိုးတဲ့ကျွေးချော်လိုက်တဲ့အခါမှာအဲ့ဒီယေရီခေါမြို့ယိုကြီးကဘာလုပ်လဲပြိုချသွားတာဖြစ်တယ်အာမင်ဒီနေ့ကျွန်တော်တို့အသက်တာမှာဖခင်သခင်ဒီနေ့ကျွန်တော်တို့အသက်တာမှာကျွေးချော်ဖို့ရန်အတွက်အလိုရှိတာဖြစ်တယ်ဟာလေလုယာတိတ်ဆိတ်စွာနေရမယ့်ကာလမဟုတ်ဘုရားเจ้าမှာတိတ်တိတ်လေးလာထိုင်ပြီးတော့အိမ်ငိုက်ပြီးပြန်သွားရမယ့်ကာလမဟုတ်ဘူးအာမင်ကိုမချားတကြားထူပြီးပြန်သွားရမယ့်ကာလမဟုတ်ဘူးအာမင်ဒီနောက်ကဘတ်တော်ကိုချားရဆိုရင်သင်ကြွေးချော်ရမယ့်ကာလဖြစ်တယ်ဟာလေလုယာအဲ့ဒီနောက်ကဘတ်တော်ကိုချားတဲ့အခါမှာငြိမ်ငြိမ်ထိုင်နေရမယ့်ကာလမဟုတ်တော့ဘူးကြွေးချော်ရမယ့်ကာလဖြစ်တယ်အာမင်အဲ့ဒီကြွေးချော်လာတဲ့အခါမှာအဲ့ဒီအရာခတ်သိမ်းဟာဖြစ်လာတယ်။ယန္တူတွေဟာဖျားတခင်တိုက်ခိုက်ပေးတယ်။ဒီနေ့ယေရီခေါမြို့ရိုးချီဟာဘာဖြစ်လဲ?ပြိုချသွားတယ်။အာမင်။ဒါကြောင့်တိတ်တိတ်နေဖို့အရင်မစဉ်းစားနဲ့။ကျမတို့ကလေတချင်းတဲ့အတိုင်းတိတ်တိတ်လေးကြေကွဲတာအရင်ဝါသနာပါတယ်။ဟလာ။ဝါသနာမပါနဲ့တိတ်တိတ်လေးကြေကွဲတာအဲ့ဒါကလေစာတန်ရဲ့အလုပ်ဖြစ်တယ်။နတ်ဆိုးကကျမတို့ကိုအားငယ်စေတယ်။ကြောင်ထဲမှာပုန်းနေဖို့အားပေးတယ်။ဒီနေ့တိတ်တိတ်နေဖို့ရန်အတွက်အမြဲတမ်းပြောတယ်။ဖျားကြောင်ထဲမှာအာမင်ထူဖို့ကိုရှက်စရာကြီးမလုံနဲ့နေရှက်စရာကြီးအာပြေရှာပြေနဲ့မလုံနဲ့ဆိုပြောနတ်ဆိုးကတင့်ပေးမှာထိုင်ပြီးအမြဲတမ်းပြောတယ်။ကျမတို့ကလည်းသဘောတူတယ်။အခုအဲ့ဒီကာလမဟုတ်တော့ဘူး။နောက်ကဘတော့ကိုချားတဲ့အခါမှာကျွေးချော်ရမယ့်ကာလရောက်လာပြီဖြစ်တယ်။ဟာလေလုယာ။အာမင်ဘေးနာလူကိုပြောလိုက်ပါတိတ်ဆိတ်မနေနဲ့လို့ပြောလိုက်ပါကျွေးချော်ပါလို့ဩပြောလိုက်ပါအာမင်နေတိတ်ဆိတ်ရမယ့်ကာလမဟုတ်တော့ဘူးဖြစ်တယ်အာမင်တင်ကျွေးချော်တာဟာတင်းရဲ့အတန်ဟာယေရီခေါမြို့ကြီးကိုပျို့ချပျက်စီးသွားစေနိုင်ယန္တူတွေကိုဖျားတကင်ဆုံးမစေနိုင်တဲ့အတန်ဖြစ်တယ်တဲ့မှာယောဂယန္တူတွေရှိတယ်အဲ့ဒီယောဂယန္တူကိုတင်ဖျားတခင်ဆုံးမစေချင်တယ်ဆိုရင်တင်ကျွေးချော်မှရမှာဖြစ်တယ်အာမင်တင်ကိုအချက်ခွဲတဲ့အရာတွေတင်ကိုဆင်းရဲစေတဲ့အရာတွေတင်ကိုကာစီထားတဲ့အရာတွေဒီနေ့အဲ့ဒါတွေပျို့ချစေချင်ရင်ဒီနေ့တင်ကျွေးချော်ရမှာဖြစ်တယ်ဟာလေလုယာကျွန်တော်တို့တက်တာမှာဒီနေ့ဖျားကလေကျွေးချော်ခြင်းနဲ့အရာအလုံးကိုလှုပ်စေချင်တာဖြစ်တယ်စိတ်နေဖျားခင်တင့်ကိုဘာလို့ပေးရမှာလဲတင်းအေးစစ်စစ်နဲ့တိတ်တိတ်ကလေးကြည
ချိန်ကွဲနေဖျားတခင်ဘာမှလုပ်ပေးလို့မရဘူးဒီနေ့ကျွေးချော်လိုက်ပါကျွေးချော်လိုက်ပါတင်အားနဲ့ကောင်းအားနဲ့မယ်ဒါမဲ့ကျွေးချော်လိုက်ပါတင်တယောက်တည်းဖြစ်ကောင်းဖြစ်မယ်ဒါမဲ့ကျွေးချော်လိုက်ပါအာမင်တင်ရှိမှာဘာမှမရှိရင်နေပါစေကျွေးချော်လိုက်ပါဒီနေ့ဟာလေလုယာတင်ရဲ့ရန်သူတွေကိုတိုက်ခိုက်ပေးမယ်ဖျားဖြစ်တယ်တိရှိရအသားစီးတွေကိုဖြောချပေးမှာဖြစ်တယ်။ဒီတိရှိမှာရှိတဲ့အသားစီးတွေသင်ခံစားရတယ်ဆိုရင်ကျွေးကြော်မဲ့အချိန်ရောက်ပြီဖြစ်တယ်။တင်မှာရန်သူရှိနေပြီဆိုရင်သင်ကျွေးကြော်မဲ့အချိန်ရောက်ပြီဖြစ်တယ်။အဲ့ဒီကျွေးကြော်ခြင်းကအဲ့ဓာတွေကိုရှုံးနိမ့်စေမှာဖြစ်တယ်။အာမင်။ဟောဒီနေ့ချမတို့ဘလို့နေလဲတင်ဖို့ရမှာငင်ငင်လေးနဲ့အီအီစီစီတိတ်တိတ်လေးကြည်ကွဲပြီးတော့ဘုရားမှာဟလာရှောက်သွားနေတဲ့လူမဖြစ်ပါနဲ့တော့။အာမင်။ကျွေးချော်နေတဲ့လူဖြစ်ရ Hallelujah နေဖယားသားတွေမကျွေးချော်ရင်ကြောက်ခဲတွေကျွေးချော်ရမယ်ကာလာရောက်နေပြီဖယားသားတွေတိတ်ဆိတ်နေရင်ကြောက်ခဲတွေထလာလိမ့်မယ် Amen ဖယားသားတွေတိတ်ဆိတ်နေတဲ့အတွက်ကြောင့်ဒီနေ့ယောဂါကစွာကျဲစွာကျဲလုံနေတယ်နိုင်ငံတိုင်းကိုစွာကျဲစွာကျဲလုံနေတယ်ဒီနေ့ကျွေးချော်ရမယ်ကြားပါပြီဟေးအာမင်ဟာလေလုယာကျွန်တော်ဖယားသားဖြစ်တယ်ကျွေးချော်လိုက်ပါလူတွေကိုလေယောဂရှိတဲ့လူကဘယ်တော့မှတိတ်တိတ်ဆိတ်ဆိတ်နေဘူးလေချမမလေးအစာရင်ယောဂရှိတယ်ချမမလေးနှလုံးယောဂရှိတယ်အရန်ကုန်ယူတယ်မလားချမဖယားသားဖြစ်တယ်လို့ဘာလို့မကျွေးချော်ရလဲအာမင်ဖယားတခင်ကချမကိုကျွေးဝစေမယ်ကောင်းစားစေမယ်ဘာလို့မကျွေးချော်တာလဲအာမင်အဲ့ဒီကျွေးချော်ခြင်းဟာတင့်ရဲ့တတ်တာထဲမှာတကိုးဖြစ်လာမယ်အာမင်အာမင်ဟာလေလုယာနောက်တစ်ချက်ကိုပြန်သွားခြင်းနဲ့ယောနာအခန်းကြီး1အငယ်1တင်ထား၍နိနွေမြို့ကြီးတို့သွားပြီလင်ချင်းချောက်သောစကားနဲ့ကျွေးကြော်တော့ထုံမြို့ပြုတော့ဒုစရိုက်ပစ်သည်ငါရှေတို့တက်လာပြီဟုမိန်တော်မူ၏ယောနာဘုရားခင်နှုတ်ကပတ်တော်ဝင်ငါခိုင်းတာလေဤဝင်ကလေးကိုမေတ္တာနဲ့တော်ဝင်ငါပါလို့မပြောအာမင်ဒီနေ့နိနဝေမျိုးဟာဖျားကိုမတိချဘူး။ဒါကြောင့်နေမေတ္တာနဲ့တွားပြီးတော့ဟလာဖျားရခင်တင်တို့ကိုချစ်တယ်နော်။မပြောခံ။ချင်းချောက်တဲ့စကားနဲ့တဲ့။ Hey! မင်းတို့ဖျားကိုမတိရင်သိမယ်။ဖျားရခင်ဆုံးမမယ်။ Amen! အဲ့လိုတွားပြောတဲ့။ရိုးရိုးမပြောနဲ့တဲ့။ကျွေးကြော်ပြီးပြောတဲ့။ Amen! အော်ပြီးပြောခိုင်းတဲ့ကျွေးကြော်ပြီးပြောခိုင်းတဲ့ဘာဖြစ်လို့လဲဆိုရင်အဲ့ဒီနိနဝေမျိုးရဲ့ကိုဖျားတခင်ကဖျက်ဆီးတော့မှာဖြစ်တယ်ဒီနေ့ကျမတို့ကဘာကြီးကိုဖျက်ဆီးဖို့အတွက်နောက်ဆုံးအချိန်မှာကျမတို့အသက်ရှင်နေရတဲ့လူတွေဖြစ်တယ်တိတ်နီးနေတဲ့ကဘာကြီးမှာတင်းနောက်ဆိုင်နေဖို့မဟုတ်ဘူးအာမင်ဖျားကဘာပြောလဲအီဝင်ဂေလိကိုမေတ္တာနဲ့တော်ဝင်ကမေတ္တာပြဘာပဲဖြစ်မေတ္တာပြဆိုပြီးမပြောယောနာကိုအံ့ဩစရာကောင်းတယ်ကျွေးကြော်ပါအာမင်ကျွေးကြော်ပါအဲ့တော့ကျွေးကြော်တဲ့အခါမှာနိနဝေတမျိုးလုံးပြောင်းလဲတာဖြစ်တယ်အာမင်တမျိုးလုံးကအချိန်ပိုင်းတွင်းမာတင်ပြောင်းလဲသွားတာဖြစ်တယ်ကြားရတဲ့အနေချက်ချင်းပြောင်းလဲသွားတယ်ကြောင့်ဒီနေ့ဖခင်ကကျမတို့ကိုဝေငှတဲ့နေရာမှာတော့ကျွေးကြော်ခိုင်းတာဖြစ်တယ်ဟာလေလုယာအဲ့တော့နေ့ဖခင်ကယောနာကိုကျွေးကြော်ခိုင်းတယ်။နေချမတို့အသက်တာမှာလေဒီနေ့နောက်ဆုံးသောကာလရဲ့နောက်ဆုံးချိန်မှာအသက်ရှင်နေတဲ့အာမင်။ချိန်နေမှာချမတို့ဘာလို့မလိုပြီလဲ။ကျွေးကြော်ဖို့လိုပြီ။ကျွေးကြော်ဖို့လိုပြီအာမင်။ဟာလေလုယာ။ဒီနေ့တင်တိုးတိုးလေးနေရမယ်ကာလမဟုတ်တော့။ဟိုးအရင်တော့ကခရိယန်တွေကိုချင်းသိစာကျွေးတဲ့ဘဝတုန်းကတိတ်ဆိတ်စွာနေပြီးတော့ခရိယန်ဆိုတာတော့မပြောရဲဘူးဟလာတစုံတစ်ခုမှာငါးပုံဆွဲပြီးတော့မြန်မြန်ခြေတော့နဲ့ဖြတ်လိုက်တာတော့အဲ့လိုပဲလုံလို့ရတဲ့ခင်မဟုတ်ဘူးအခုကအာမင်အတကုံအော်တဲ့ခင်ရောက်နေပြီဟာလေလုယာ
ဒီကနေသင် online ဘယ်နိုင်ငံမှဆိုချရတဲ့ခေဖြစ်နေ internet မှာ online ဘယ်နိုင်ငံမှမဆိုချရတယ်အာမင်ဒီကနေသင် online ရဘယ်နိုင်ငံမှဆိုချရတယ်အော်ဘုဘယ်လိုလားအာမင်အော်ဘုဘယ်လိုလားဖြစ်တယ်တိတ်ဆိတ်နေဖို့မဟုတ်တော့ဘယ်နာလို့ပြောလိုက်ပါတိတ်ဆိတ်မနေနဲ့တော့လို့အာမင်ဟာလေလုယာသင်နှုတ်ကနေကြွေးကြော်ခြင်းဒီနေ့ပြုရမယ့်အချိန်ဖြစ်နေပြီ။ဘာဖြစ်လို့လဲ။အဲ့ဒီကြွေးကြော်ခြင်းနဲ့တပြိုင်နဲ့ဖခင်ကအလုတ်အမြဲတမ်းလှုပ်လို့ဖြစ်တယ်။အမြဲတမ်းအလုတ်လှုပ်ပြီးလို့ဖြစ်တယ်။အာမင်။ယောနာရဲ့ကြွေးကြော်ခြင်းကနိနဝေတစ်မြို့လုံးကိုပြောင်းလဲစေတယ်။အာမင်။ယူဒလူတွေရဲ့ကြွေးကြော်ခြင်းကယန္တူတွေကိုဖခင်ရှင်းပေးလိုက်တယ်။ဒီယောရှုအဖွဲ့ရဲ့ကြွေးကြော်ခြင်းကယေရီခေါမြို့ယုံကြည်ကိုဒီနေ့ဖြိုချနိုင်တဲ့ကြွေးကြော်ခြင်းဖြစ်တယ်။အဲ့ဒီအတန်နဲ့သူတို့အဖွဲ့ထဲမှာပဲရှိတာမဟုတ်ဘူးအခုတင့်ရှိမှလည်းရှိတာဖြစ်တယ်အာမင်အဲ့ဒီကြွေးကြော်ခြင်းတွေကသူတို့ပဲလောက်တတ်တာမဟုတ်အခုဒီနေ့တင့်လောက်ရမယ်အလဲဖြစ်တယ်ဒီနေ့ယောရှုလည်းမရှိတော့ယောနာလည်းမရှိတော့ဘူးဒီနေ့တင့်လောက်ရမယ်အလဲဖြစ်တယ်အာမင်ဟာလေလုယာတင့်ကိုယ်တိုင်ကြွေးကြော်ရမယ်အချိန်ဖြစ်တယ်အာမင်ဟာလေလုယာမကြွေးကြော်တပ်ပဲသူတွေကို DUMC နည်းနည်းခေါ်လိုက်ပါ။ဟောကြွေးကြော်ခြင်းနဲ့နည်းနည်းအကျင့်ဖြစ်သွားဖို့အတွက်။ Hallelujah ။ကြွေးကြော်ခြင်းမရှိဘဲအိမ်ငိုက်တဲ့နေရာကိုတိတ်မသွားနဲ့။နော်အိမ်ငိုက်တဲ့နေရာကိုတိတ်မသွားနဲ့။ဒီနေ့ကြွေးကြော်ပြီးတော့ဖျားနိုင်ငံတော်ကြွေးကြော်မဲ့နေရာကိုသွားရအောင်။ဖျားနိုင်ငံတော်ချိန်ညာမဲ့နေရာကိုသွားရအောင်။ Amen ။ဖျားနှုတ်ကပတ်တော်ကိုကြွေးကြော်မဲ့နေရာကိုသွားရအောင်။ Hallelujah ။ဒီကျွန်တော်တို့ဖျားနှုတ်ကပတ်တော်ကြားတာဘာလို့ပို့လဲ။ငါတို့ဘာတော့ကြားတယ်ကြားတယ်ဘာမှတင့်ထဲမှာမမြင်ရဒီနေ့ကြွေးကြော်ရအောင်ပြောထုတ်ရအောင်အာမင်ဟာလေလုယာဒီနေ့အဲ့ဒီကြွေးကြော်ခြင်းဟာတင့်ပတ်ဝန်းကျင်မှာတစုံတစ်ခုဖြစ်လာမယ်အာကြီးစွာဖြစ်လာမယ်ထူးဆန်းစွာဖြစ်လာမယ်အာမင်လိုင်းလုံးကြီးအနေနဲ့ဖြစ်လာမှာဖြစ်တယ်ကြောင့်ဒီနေ့ကျွန်တော်တို့ကြွေးကြော်ဖို့ရန်အတွက်အားပေးခြင်းနဲ့တင့်နှုတ်ကကြွေးကြော်ခြင်းဟာကြည်စွာသောလှုပ်ရှားမှုတွေကိုဖြစ်စေတယ်ဒီမှာကြည့်တဲ့အခါမှာလေကြွေးကြော်တဲ့လူတွေကလေဖျားတခင်ကနိုင်ငံနဲ့ချီပြီးပဲအလုပ်လုပ်တယ်နော်ယူဒလူတွေကိုနိုင်ငံနဲ့ချီပြီးကွယ်ကပေးတာအာမင်ယောရှုကအဲ့ဒီနိုင်ငံနဲ့ချီပြီးတော့အဲ့ဒီနော်နာမည်ကြီးတဲ့တိုင်းကြီးကိုဖျက်ဆီးစေတာဖျားကအာမင်ယောနာမြို့တစ်ခုလုံးပြောင်းလဲစေတာအဲ့ဒီကြွေးကြော်ခြင်းပဲတိတ်တိတ်လေးမဟုတ်ဘူးကြွေးကြော်ခြင်းအပြင်ဖြစ်လာတဲ့ဘုရားရဲ့နမိတ်လက္ခဏာတွေကတေးတေးလေးမဟုတ်ဘူးအာမင်တေးတေးလေးမဟုတ်ဘူးကြီးမားတဲ့အရာကိုဘုရားကလုပ်ပေးတာဖြစ်တယ်အဲ့ဆိုဘာလို့ကျမတို့တိတ်ဆိတ်နေတော့မှလဲအာမင်ဘာလို့တိတ်ဆိတ်နေတော့မှလဲကြွေးကြော်ပြီးတော့ပတ်ဝန်းကျင်ကိုကျမတို့တစုံတစ်ခုဖြစ်စေတော့သူတွေဖြစ်အောင်နိုင်ငံကိုတစုံတစ်ခုဖြစ်စေတော့သူတွေဖြစ်အောင်အာမင်တဲ့အတန်တိုးရင်တိုးပါလိမ့်မယ်ဒါမဲ့အားရှိသမျှကြွေးကြော်တတ်တဲ့သူဖြစ်ရအောင်အတန်နေသေးရင်သေးပါလိမ့်မယ်ဒါမဲ့များများကြွေးကြော်တော့သူဖြစ်ရအောင်ကျမတို့အတင်းတော်မှာလူကလူကောင်တသေးလေးပဲနော်လူကောင်တသေးလေးပဲမိန်ကလေးကဲတသေးလေးပိန်ပိန်တသေးလေးနော်ဒါမဲ့အတန်ကတော့အရန်ချီးတယ်နှုတ်ကပတ်တော်ဝေငှရင်ဒီမှာရှိတဲ့လူတွေအတန်တော့တနာတယ်သူတယောက်တည်းနောက်ကြုံရင်မလေးရှားခေါ်လာမယ်လူကတေးတေးလေးအတန်ကနဲတာကြီးမဟုတ်အာမင်ထူးပြီဆိုရင်လည်းဘုရားကြောင့်တစ်ခုလုံးနားအောင်ညီးနေရနော်တယောက်တည်းအတကုံဩတယ်ဘယ်တော့မှအတမွန်တတ်ဘူးနော်လူကတေးတေးလေးဒါမဲ့အတန်နဲ့ခါတဲ့အာမင်သူကအဲ့လိုထူးတာနော်အတီးရတော့ကျမကိုအသက်ကြီးကြီးမျိုးသမီးတယောက်ကလာပြောတယ်ဘုရားကြောင့်မှာတဲ့နှုတ်ကပတ်တော်နားထောင်အရန်စိတ်နောက်ရှက်ဖြစ်တဲ့နာနောက်ဆက်ဖြစ်တဲ့အရာရှိတယ်။ဘာလဲ။အဲ့ဒီကလေးမလေးထထអော်လာတယ်။နော်။အဲ့သူ့ကိုမអော်ဖို့ပြောပေးပါ။ချမတော့ပြောလိုက်တယ်။မပြောနိုင်ဘူးလို့။ဘာဖြစ်လို့လဲ။ဖះဘက်မှာတက်ကြွခြင်းကိုချမမပြောနိုင်။ဘာပဲဖြစ်ဖြစ်အဲ့ဒါကြားတော့အိတ်ချင်းပြေတယ်မလားလို့သူ့ကိုပြောလိုက်တယ်။အာမင်။ဘယ်တော့မှယက်တတ်မှုမပြော။တခါတလေမှာ तू ပြန်မလို့မអော်နိုင်အောင်ချမတို့တိတ်မကြိုက်တော့။ဩဇံပါအာမင်ကြွေးကြော်ဇံပါအာမင်ဟာလေလုယာအတန်ရှိနေတာကြွေးကြော်ဖို့ဖြစ်တယ်
တင်းရဲ့အသံဟာကျွေးကြော်ဖို့ဖြစ်တယ်အာမင်ဒါကြောင့်ဘာလို့သိခံရမှာလဲပူအော်လို့အာရပါရအော်လို့အာမင်ဟာလေလုယာဟောကျမတို့ဒီနေ့ကျမတို့ရဲ့အသံဟာကျမတို့ရဲ့ဘလောက်ပဲသေးနေပါစေလူဘလောက်ပဲသေးနေပါစေကျွေးကြော်ဖို့ပဲရေးကြီးတာအာမင်ကျွေးကြော်ဖို့ပဲရေးကြီးတာဒီမှာယေဘုဟိတ်ဒီတဘိုးမုတ်တယ်တဘိုးမုတ်အဲ့ဒီတဘိုးမုတ်ချင်းကဘုရားတခင်အဲ့လောက်နဲ့ပဲအလုံးမလုံးသေးအာမင်ဒီမှာအတီးသမားတွေတီးတာလောက်နဲ့ပဲမပျော်ပါနဲ့အော်တဲ့သူတွေလည်းဖြစ်ရအောင်အာမင်အတီးသမားတွေရဲ့အတန်တွေလည်းမိုက်တွေဘာတွေထားပေးလိုက်ပါဆရာမစားတာနောက်ဆိုရင်နော်သူတို့အတန်တွေလည်းထွက်လာဖို့အတွက်အာမင်တီးတာလောက်နဲ့မုတ်တာလောက်နဲ့တဘိုးမုတ်တာလောက်နဲ့ပဲမရဘူးကျွေးနဲ့ကျွေးချော်ရအောင်မယ်လို့ဘုရားကပြောတယ်။အာမင်။ဟာလေလုယာ။တော့ဒီအသီးသမားတွေကိုလည်းများများအော်ခိုင်းဖို့လိုတယ်။တစုံတစ်ခုမဖြစ်သေးတာသူတို့မအော်သေးလို့လည်းပါတယ်။အာမင်။သူတို့လည်းပါဖြစ်အော်ခိုင်းရမယ်။အာမင်။တော့တူရိယာနောက်မှာပဲတိတ်တိတ်ဆိတ်ဆိတ်နေဖို့မဟုတ်ဘူး။အာမင်။အသီးသမားတွေအာမင်။ဟာလေလုယာ။အလုံးအော်ရင်ဘလောက်ပြောစရာကောင်းမလဲဖျားတခင်သုံးတစ်ခုအလုံးလုံးတော့မယ်ဟေးတင်လုံအခါမဆက်ရသေးပါဘူးတင်ပတ်စံဘာမှမဆက်ရသေးပါဘူးအတန်လေးပဲဖျားတခင်ဘလောက်ချီးမစွာအလုံးလုံးမလဲချီအတန်လေးပဲကျွေးချော်လိုက်တာဖျားတခင်ချီးမစွာအလုံးလုံးမှာဖြစ်တယ်အတီးသမားတွေပဲမဟုတ်ဆက်ကင်တဲ့လူတွေရောအလုံးတခါတလေ projector ထိုးတဲ့လူကမပြီးတော့အဲ့ဒီမှာတင်ဘာဘသူဘာပြောလဲမသိတော့သူអော်ဖို့လဲလိုတယ်အာမင်အားလုံးអော်ဖို့လဲလိုတယ်အာမင်အနောက်မှာထိုင်တဲ့လူလဲអော်ဖို့လိုတယ်ជួយចော်ဖို့လိုတယ် hallelujah ဒီနေ့တင်းရဲ့ជួយចော်ခြင်းတိတ်အရေးကြီးတယ်ဖះသခင်ကနိုင်ငံနဲ့ឈីတဲ့အရာတွေကိုလှုပ်ပေးတော့မှာဖြစ်တယ်ပေးနာလူကိုပြောလိုက်ပါတင့်ကျွေးကြော်ကြီးကနိုင်ငံနဲ့ခြီးတဲ့နမိတ်လက္ခဏာတွေဖြစ်မယ်ဟာလေလုယာအာမင်ယေရှုကိုယ်တိုင်ဘာလို့လဲဆိုရင်ဟေဘဲမှာပြောထားတယ်ကားတိုင်မှာသူကအဲ့ဒီဟာကိုချမှတ်ဖတ်ခြင်းနဲ့ထိုခရစ်တော်ဒီလူစားတည်းအဖြစ်၌နေစဉ်ကာလတည်ခြင်းမှကယ်လွတ်နိုင်တော်မူသောသူကိုကြည်စွာတော့ကျွေးကြော်ခြင်းမျက်ရည်ချခြင်းနဲ့စုတောင်းပတနာပြုတဲ့ဖြစ်ကြောက်ရွံ့ရမှု၌ချမ်းသာရသည်ဖြစ်၍ယေရှုကိုယ်တိုင်ကျွေးကြော်ခဲ့တာတချို့ကယေရှုကိုလေမေတ္တာနဲ့အမြဲတမ်းပြောတာကိုပါတစ်ဖက်ရိုက်နောက်တစ်ဖက်ခံပြီးခရီးတစ်တိုင်ကိုအနိုင်ကျင့်ပြီးခေါ်သွားရင်နှစ်တိုင်သွားလိုက်ယေရှုကပြောတော့အယံနူးညံ့တယ်ထင်တယ်ကျမကိုယ်တိုင်အဲ့လိုမျိုးမေးခံရဘူးတဲ့ဘာလို့ဖះเจ้าမှာရှောက်ဆူညံ့နေရလဲဖះကရန်နူးညံ့နေပြောတယ်ယေရှုကရန်နူးညံ့နေတဲ့အဲ့လိုဘတော်မှမလုပ်ဘူးယေရှုကတော့ကျွန်မပြောပြမယ်နှုတ်ကပတ်တော်ဟောတဲ့ခါမှာလည်းဘယ်တော့မှတိုးတိုးလေးမဟောခဲ့ဘူးကိုနာကိုတော်မချတဲ့ဟာမျိုးမဟောခဲ့ဘူးဘာချီပီးတရလဲတိလာမုံငါးလုံးနဲ့ငါးတကောင်လူပနှစ်ယောက်ကိုကျွေးလဲလူ9000မိမနဲ့ကလေးမပါအဲ့တော့အဲ့ဒီဟာတွေပါမယ်ဆိုလူ1000လောက်လို့လူတွေကခမန်းတယ်အဲ့ဒီလူ1000လောက်ကြားအောင်လေတောင်ပေါ်သီးသနာဘုရားကအလုံးပဲနားထောင်ကြပါအဲ့လိုမဟောခဲ့ချစ်တဲ့တာသမီးတို့ရေအဲ့လိုပြောရင်တော့အဲ့ဒီယေရှုတရားဟောတဲ့ညဘဘူးမှမလာတော့ကြားမှမကြားရတာဘာလိုက်လို့မှာလူတွေကလေကြားရလို့ကြားချင်လွန်းလို့ပြန်လိုက်တာကြားရတဲ့အတွက်ကြောင့်ကြားခြင်းလွန်းလွန်းပြန်လိုက်တာယေရှုနောက်ကိုဒီယေရှုကဘယ်တော့မှကျမတို့စိတ်ကူးရင်တလိုမျိုးအတန်နွန်းနွန်းညံ့ညံ့နဲ့အားလုံးဆုတောင်းကြပါစို့ဆိုတာမျိုးမတုံ့နှုံးခဲ့ဘူးဆိုတာစန်းစာတကယ်ဖတ်တဲ့လူကသိတာဖြစ်တယ်အာမင်တချို့မသိတဲ့အခါမှာကျမတို့ကိုလေအယံအော်တယ်အဲ့လောက်အော်ဖို့လိုလို့လားတဲ့နှုတ်ကပတ်တော်ဝင်ကားတာအဲ့လောက်အော်မှငါတို့နားတဲ့ဝင်မှာမှမဟုတ်တာအဲ့လောက်အော်ရတော့မှမဝင်တာပါဆိုနေမှအဲ့တော့အော်ရတော့မှမိသွားပါတယ်ဆိုနေမှဘယ်သူမှမပြောပါဘူး
ချနေရလူတွေကိုပြောတာပါဆိုတော့ကျမတို့ဒီနေ့ကျမတို့အသက်တာမှာဒီနေ့ယေရှုကိုကြည်ချားဖြစ်သိနိုင်တယ်ဒီယေရှုဟာတော်ရုံတန်ရုံအတန်လောက်ဆရာစော်လင်းအောင်တန်လောက်တော့အဲ့လောက်လေးလောက်မဖြစ်နိုင်ဒီထက်ကြီးတဲ့အတန်မျိုးဖြစ်ရမယ်အာမင်ဟာလေလုယာမကြွေးကြော်ခြင်းဆိုတာကကျမတို့ပဲလုပ်တာမဟုတ်ယေရှုကိုယ်တိုင်လုပ်ခဲ့တဲ့အရာဖြစ်တယ်အဲ့ဒီကြွေးကြော်လိုက်တဲ့ခါမှာယေရှုကဘာပြောလဲကြောက်ရွံ့ရာအမှု၌ချမ်းသာရတယ်အာမင်ကြောက်ရွံ့ရာအမှုမှာသင်ချမ်းသာရခြင်းကြောက်ရွံ့တဲ့အမှုကမကြောက်စီချင်တာကိုပြောတာမဟုတ်ဘူးသင်ကြောက်နေတဲ့အရာသင်ရှိကိုမရောက်လာဘဲနဲ့သင်အဲ့ဒီလက်ကနေပြီးတော့သင်လွတ်ချင်တယ်ဆိုရင်ကြွေးကြော်ရမှာဖြစ်တယ်အာမင်ယောဂရှိလာတဲ့အခါမှာကျမတို့ဘာကိုများများကြွေးရောကြွေးကြော်ရမလဲကျမ်းမာခြင်းကိုကြွေးကြော်ရမှာဖြစ်တယ်အဲ့ဒီယေရှုရဲ့တကောကိုကြွေးကြော်ရမှာဖြစ်တယ်ယေရှုလှုပ်ပေးခဲ့တဲ့ကျမတို့တန်ချက်တော်တွေအတွက်ကျမတို့ကြွေးကြော်ရမှာဖြစ်တယ်အာမင်ယေရှုခံခဲ့တဲ့တန်ချက်ဟာသင်ကြွေးကြော်ဖို့ဖြစ်တယ်ဒီနေ့ယောဂကိုပြောလိုက်ပါယေရှုရဲ့တန်ချက်ကကျွန်တော်တို့ကိုအနာငိမ့်စေတယ်ချမ်းမာစေတယ်အာမင်ပြောလိုက်ပါလူတိုင်းဖြစ်လို့သင်ဖြစ်စရာမလိုပါဘူးယေရှုရဲ့တန်ချက်ကဘာလို့တော့မှာလဲအလကားပဲပေါ့အာမင်အဲ့ဒီယေရှုရဲ့တန်ချက်တော်ကိုသင်ကြွေးကြော်ရမယ့်အချိန်ဖြစ်တယ်ဟာလေလုယာဟဲဟုတ်လားအဲ့ဒါကြောက်စရာရင်တော့ငါတို့ရှိရောက်လာရင်ငါတို့ဘယ်လိုလုပ်မလဲဆိုတာမျိုးမဟုတ်ဒီနေ့ယေရှုရဲ့တန်ချက်တော်ယေရှုချမ်းသာစေခြင်းရာကိုများများကြွေးကြော်ရမယ့်ချိန်ဖြစ်တယ်အာမင်ကျမတို့ဒီနေ့အဲ့လိုမကြွေးကြော်တဲ့သူတွေရှိမှာအဲ့ဒီသူတို့ကြောက်တဲ့ယောဂါတွေပြဿနာတွေကဓာတ်ရိုက်ရောက်လာတယ်တွယ်ဝိုက်ပြီးတော့မဟုတ်ဓာတ်ရိုက်ကိုရောက်လာတယ်အဲ့တော့ကျမတို့ဒီနေ့ကြွေးကြော်ခြင်းအဲ့ဒီအရာတွေထဲကနေတင့်ကိုလွတ်မြောက်စေတာဖြစ်တယ်အာမင်ထပ်သွားခြင်းနဲ့ရသေးလားပရိုဖက်ပြုခြင်းရာကိုကျမတို့သွားပေါ်သွားရအောင်အဲ့တော့တုတ်တန်ချမ်းခန်းကြီး16အငယ်1ကိုကျမနောက်ကကြီးစုပြည့်လိုက်ဆိုစီခြင်းနဲ့စိတ်နှလုံးကြံစီတို့ဒီလူနစ်ဆိုင်ကြဤရှာနစ်ပြန်ပြောချက်ကိုကသာဝရဖျားပိုင်တော်မူဤအာမင်ဒီနေ့တဲ့ရဲ့စိတ်နှလုံးအကြံစီဟာလူနဲ့ဆိုင်တယ်။ရှာနဲ့ပြန်ပြောချက်ကဘာလို့ပိုင်လဲ။ထာဝရဖျားပိုင်တယ်။အဲ့ဒီတင့်ရဲ့ပြန်ပြောတဲ့အရာအလုံးကိုဖျားကလေတင့်ရဲ့အသက်တာထဲမှာလှုပ်ပေးမဲ့အရာဖြစ်တယ်။ဖျားတကယ်သူနဲ့ဆိုင်တယ်လို့ခံယူတယ်။သူလှုပ်ပေးရမဲ့အရာလို့ခံယူတယ်။ဒါကြောင့်တင်ပါပြောနေလဲဆိုတာရေးချီတယ်။ငါကတော့ဆုံးရှုံးမှာပဲငါကတော့တည်မဲ့ထင်တယ်ငါကတော့သွားပြီထင်တယ်လို့သင်ပြောနေရင်တော့အဲ့ဒီအတိုင်းဖြစ်လာမှာဖြစ်တယ်အဲ့ဒါကိုလည်းတတ်နိုင်တဲ့ဖျားဖြစ်တယ်တရားအောင်မြင်မဲ့ကောင်းစားမဲ့ချမ်းသာမဲ့ကြွေးကြော်ရင်သင်တို့ကနေပြောရင်အဲ့ဒါကိုလည်းတတ်နိုင်တဲ့ဖျားဖြစ်တယ်အာမင်ဘယ်အရာမှဆိုဖျားကလုံနိုင်တယ်ဒါကြောင့်သင်ရဲ့နှုတ်ဟာအရေးကြီးတယ်သင်ပြောတဲ့စကားကအရေးကြီးတယ်ဖျားခင်ကြားတယ်ဘသူမှမချတဲ့နေရာမှာသင်ပြောရင်တော့ဘုရားသခင်ချားတယ်။အာမင်။ဘသူမှမချနိုင်ဘူးလို့ထင်ရင်လည်းဘုရားသခင်ချားတယ်။တိုးတိုးလေးပဲပြောပြောလေးတန်လေးပဲပြောပြောနေဘုရားသခင်ချားနိုင်တယ်။ဒါသင်ပြောတဲ့အရာဘုရားသခင်ချားတယ်ဘုရားသခင်လှုပ်ပေးမဲ့အရာဖြစ်တယ်။အာမင်။ယောဂါဖြစ်မယ်လို့ပြောရင်ချမ်းမာမယ်လို့ပြောရင်ယောဂရှိနေရင်လေချမ်းမာမယ်အာမင်ကျွယ်ဝမယ်လို့ပြောရင်စည်ရဲနေတော်လေဖခင်ကကျွယ်ဝစီမှာဖြစ်တယ်အာမင်စည်ရဲတဲ့နိုင်ငံမှာပဲနေနေစည်ရဲတဲ့အလုပ်ပဲလုပ်နေနေသင်ပြောတဲ့အရာကိုဖခင်ကလုပ်ပေးမှာဖြစ်တယ်ဟာလေလုယာနောက်ကျမ်းစာတစ်ချက်ကိုဖတ်စီခြင်းနဲ့တော်လေယာချမ်းခန်းကြီးဆက်လေးအငယ်28ကနေ29ကျမတို့ဖတ်စီချင်တယ်တင်းဒီသူတို့အားဆင့်ဆိုရမည်မှာထာဝရဘုရားကငါအသက်ရှင်သည်ဖြစ်၍တင်းတို့ဒီငါကိုကြားစီခြင်းကပြောကြတော့စကားအတိုင်းတင်းတို့ကိုငါပြုမည်တင်းတို့ကိုရေတွက်၍စီရင်ယူသည့်အတိုင်း
တနဆေလွန်တော်သူငါ့ကိုအပြစ်တင်၍မိသားတော်သူအပေါင်းတို့သည်တေ၍ဤတော်၌အသေးကောင်ဖြစ်လျက်နေရစ်ချလိမ့်မည်အာမင်ဖျားချားဖို့ရန်ကျမတို့ပြောတယ်ဆိုရင်ဘုရားသခင်ဘာလုပ်ပေးမလဲပြောချတော်စကားအတိုင်းတင်တို့ကိုငါပြုမည်တဲ့ဘုရားကအဲ့လိုပြောတယ်ဖျားချားဖို့ရန်အတွက်ကျမတို့ပြောတဲ့အတိုင်းဘုရားကလုပ်ပေးမှာဖြစ်တယ်ငါပြုတ်မယ်လို့ပြောတယ်ချမ်းစာတဲ့ကအဲ့လိုပြောတာပါနောက်ဘာပြောလဲဆိုရင်မိသားအပြစ်တင်တဲ့သူအပေါင်းကိုလည်းဤတော်၌အသေးကောင်ဖြစ်စေလဲနေရချလိမ့်မယ်ကျမတို့တွေကလေအသက်အရွယ်ရလာတဲ့ခါမှာတခါတလေပြောတတ်တယ်အသက်အရွယ်ရလာပြီငါတို့တိတ်အမားလုံးလို့မရတော့ဘူးလူတွေကအဲ့လိုပြောတယ်ငါတို့အသက်အရွယ်ရလာပြီဘာကိုတော့သတိထားရမယ်အမြဲတမ်းကျမတို့ပြောတတ်ကြတယ်ကျမကြီးကိုတတိထားလာပြီပြောတဲ့စကားတွေတတိထားလာပြီဆက်ဆံရေးတွေမှာတတိထားလာပြီဟုတ်လားအဲ့တော့အဲ့ဒါအရေးကြီးတယ်အဲ့တော့အပြစ်တင်တာချင်းအတူတူအသက်20အထက်တယ်သူပြောတယ်အသက်20လွန်တော့သူတို့ငါ့ကိုအပြစ်တင်ရင်မိသားတော်တို့အပေါင်းတို့ဤတော်နိုင်အသေးကောင်ဖြစ်လက်နေရေးကြောင့်ကျမတို့လေအသက်အရွယ်ရလာရင်ပြောတဲ့စကားကိုတတိထားရမယ်အာမင်အသက်အရွယ်အရလည်းနည်းနည်းစကားပြောတယ်ဆိုတာအဲ့ဒါပဲ။ကျမ်းစာထဲမှာဘုရားသခင်လည်းအသက်အရွယ်အရเนาะသင်ပြောတဲ့စကားတွေကိုဘုရားသခင်မှတ်တမ်းတင်ထားတာဖြစ်တယ်။ပြောတာချင်းအတူတူအသက်20အောက်တည်းကချမ်းသာရတယ်တဲ့။เนาะကျမဒီဟာကိုဖတ်တဲ့အခါမှာဟွန်းပြောတာချင်းအတူတူပြောကြတာလေအားလုံးကတယောက်ပြောနှစ်ယောက်ပြောနဲ့အားလုံးပြောကြတာပဲ။အဲ့ဒီလူတွေလည်းပြောကြတာပဲ။ဒါမဲ့ကျမတို့အသက်အရွယ်ရလာတာနဲ့အမျှကိုယ့်ရဲ့စကားကိုကိုယ်တတိထားဖို့လိုတယ်။အာမင်ကျမတို့များတို့အဖြစ်လေအသက်အရွယ်နည်းနည်းရလာတဲ့လူတွေကလေစကားပိုပြောတတ်တယ်ပိုပြောတတ်လာတဲ့ခါမှာကောင်းတာပိုပြောတတ်လာတာဆိုတော့မကောင်းတာပိုပြောတတ်လာတာများတယ်ငငယ်တုန်းကတော့ဟလာအသက်ငယ်တဲ့အချိန်မှာတော့ငါတို့ဘာလုပ်မယ်ဟေ့ငါတို့လုံနိုင်တယ်လို့စကားကိုပိုပြောတတ်ကြတာဖြစ်တယ်ငါတို့လုံရင်ဖြစ်မှာဆိုတဲ့အရာမျိုးရှိတယ်အမေအသက်ကြီးလာရင်လေဘာပြောတတ်ကြလဲသိလားဖះမကြိုက်တာကအသက်ကြီးလာရင်ပြောတဲ့စကားတွေမှာဖះမကြိုက်တာဆဲတာမဟုတ်မဖြစ်နိုင်လောက်တော့ဘူးထင်တယ်အသက်အရွယ်နည်းနည်းရလာရင်လေလူတွေရဲ့ပြောစကားကဘာလဲမဖြစ်နိုင်တော့ဘူးအေးဘောမင်းတို့အရွယ်ကတော့ဖြစ်နိုင်မှာဘောငါတို့အရွယ်ကတော့မဖြစ်နိုင်တော့ပါဘူးအဲ့ဒါကိုမကြိုက်တာဖះအဲ့ဒါကိုမကြိုက်တာအာမင်နေအသက်အရွယ်နည်းနည်းလူတဘာဝကလေအသက်အရွယ်နည်းနည်းကြီးလာရင်တခုခုဆိုရင်ငါတို့ကမဖြစ်နိုင်တော့ပါဘူးငါတို့ကအစားတွေမမမဝါနိုင်တော့ပါဘူးငါတို့ကများများမတော်နိုင်တော့ပါဘူးငါတို့ကအများကြီးမလုံနိုင်တော့ပါဘူးဆိုတဲ့အရာတွေကိုအများကြီးပြောတတ်တယ်အဲ့ဒါကလေတဲ့အနာကတ်ကိုပရောဖက်ပြုတ်နေတာအာမင်လူငယ်တွေစကားကလေငါတို့လုံကြည့်မကွာဘာဖြစ်ဖြစ်မှာငါတို့လုံရင်စူးစမ်းကြည့်အောင်အသက်အရွယ်ရတဲ့ရှိနေသေးတဲ့အခါမှာလူတွေအဲ့လိုမပြောလားဟိုအတိုင်ငယ်ရွယ်နဲ့မဖြစ်နိုင်တော့ပါဘူးလို့စိတ်သက်ကြနေတဲ့ဆေကျော်သက်တွေတွေ့ဘူးလားမရှိဘူးဘာမဆိုပါဖြစ်လဲလုံမယ်ဆိုတဲ့အရာပုံများတယ်ငါတို့လုံကြည့်မယ်ငါတို့စူးစမ်းကြည့်မယ်ဆရာဝန်စူးစမ်းကြည့်မယ်နောက်တော့လည်းမဖြစ်လာပါဘူးဒါပေမဲ့စူးစမ်းကြည့်မယ်အမြဲတမ်းပြောတယ်ကိုယ့်အကူမဖြစ်နိုင်ဘူးဆိုတာတိတ်မပြောလူကြီးတွေကလည်းမင်းကလေဘတော်မှအတုံးမချောင်းမင်းဘတော်မှအတုံးချတာမှမဟုတ်ဘူးလို့ပြောအရန်စိတ်တော်တယ်ငါငငယ်လေးပဲရှိတယ်ဘာလို့ငါအသုံးမချတဲ့လူပဲဖြစ်နေမှာဖြစ်လာမှငါတည့်ရကြရင်အသုံးချတဲ့လူအာမင်ကျမတို့လူငယ်တုန်းကအဲ့လိုနှလုံးသားမျိုးတွေးတယ်ဒါပေမဲ့လူကြီးဖြစ်လာတော့ဘယ်လိုတွေးလဲဒီလားမဖြစ်နိုင်တော့ဘူးအာမင်မဖြစ်နိုင်တော့ဘူးဆိုတာမရှိဖခင်တခင်ကအရာအလုံးကိုလုတ်ပေးနိုင်တာဖြစ်တယ်လူကြီးတွေကလေဖခင်တခင်ဆုံးမနေလဲမထူဘူးမဖြစ်နိုင်တော့ပဲပြောမှာမို့လို့လေနော်ဖခင်ကိုဒီနေ့ဘုရားသခင်လုံးမဲ့အရာမဖြစ်နိုင်တော့ပါဘူးပြောမဲ့အဖွဲ့တွေကိုဘုရားသခင်ကလက်စဖြောက်လိုက်တယ်ပြီးရောအာမင်လက်စဖြောက်လိုက်တယ်ထိုးထဲမှာနေရစ်ခိုင်းလိုက်တယ်ကျွန်မပြောမယ်ဒီနေ့ပြောချင်တာအသက်အရွယ်ကြောင့်မဟုတ်ပါတင့်ပါဇက်တဲ့ကနေမဖြစ်နိုင်ဘူးဆိုတာတိတ်မပြောနဲ့တင်ကိုကိုယ်တဲ့ဘုရားမဖြစ်နိုင်တော့အရာမဖြစ်နိုင်တော့အချိန်တွေမှာဖြစ်စေနိုင်တော့ဘုရားဖြစ်တယ်အာမင်အသက်အရွယ်အလိုက်ပြောဖို့မဟုတ်ဘူးဖျားလုံနိုင်ခြင်းကိုပြောဖို့ဖြစ်တယ်အာမင်ယောရှုနဲ့ကာလက်ကိုဘာလို့ဖျားအရှင်လက်လက်ထားလဲသိလား
လုံးမယ်ဖြစ်နိုင်တယ်ဘာမဆိုဖြစ်လာမယ်အာမင်အဲ့ဒါကြောင့်ဘုရားသခင်ထားတာတို့နှစ်ယောက်အာမင်ဟေးမေတို့နှစ်ယောက်ကအရန်တော့မငယ်တော့ဘူးဒါပေမဲ့ဘုရားသခင်ထားတယ်ဘာဖြစ်လို့လဲအရာအလုံးဖြစ်နိုင်မယ်ပဲပြောတယ်ဘလောက်တိအကျင့်ပါလဲအသက်80ရောက်နေတဲ့ကာလကရန်သူတွေကိုတိုက်အောင်မယ်တဲ့အာမင်အဲ့လိုပြောတဲ့အတိုင်းပဲဖြစ်လာတယ်မဖြစ်နိုင်ဘူးဆိုတဲ့စကားကိုအကျင့်မပါစေနဲ့တင့်နှုတ်ကနေပြီးတော့ဖျားတကယ်အရာအလုံးလုံနိုင်တာဖြစ်တယ်အာမင်ဒါကြောင့်မဖြစ်နိုင်ဘူးဆိုတဲ့စကားကိုအကျင့်မပေးပါနဲ့တင့်နှုတ်ကိုဖျားတကယ်အရာအလုံးဖြစ်နိုင်အောင်လုံနိုင်တယ်ဒီနိုင်ငံမှာလည်းဖျားတကယ်မလုံနိုင်တဲ့ဟာဘာမှမရှိဘူးအလုံးလုံနိုင်တယ်အာမင်ဘယ်နိုင်ငံမှာမဆိုဖျားတကယ်လုံနိုင်တယ်ဟာလေလုယာဒါကြောင့်ဒီယာဖတ်ချင်အပြစ်တင့်ကိုဘာပြောချင်လဲဆိုရင်မဖြစ်နိုင်ဘူးဆိုတဲ့စကားကိုကျမတို့မပြောတဲ့အကျင့်တစ်ခုလုပ်ရအောင်ယဉ်ကျေးမှုတစ်ခုလုပ်ရအောင်အလေးချင်းတစ်ခုလုပ်ရအောင်ဘာမဆိုဖြစ်နိုင်တယ် All things are possible ဘသူအဖြစ်လဲခရစ်တော်အဖြစ်အာမင် hallelujah တင်မဖြစ်နိုင်တာမွေးကလေးကမဖြစ်နိုင်တာအခုအသက်ကြီးမှမဖြစ်နိုင်တာမဟုတ်ဘူးမွေးကလေးကမဖြစ်နိုင်တာဒါပေမဲ့အဲ့ဒီကလေးကနေဘုရားသခင်ကတဲ့ကိုဒီချိန်နေတိပို့ထားပေးတာဖြစ်နိုင်လို့မဟုတ်ဘူးဖျားတတ်နိုင်လို့ဖြစ်တယ်အာမင်ဖျားတတ်နိုင်လို့ဒါကြောင့်ကျမတို့အသက်ရှင်ဒီနေ့ပရိုဖက်ပြုတာကလေဖြစ်နိုင်လားမဖြစ်နိုင်လားစဉ်းစားပြီးစကားပြောတာကိုပြောတာမဟုတ်ပရိုဖက်ပြုခြင်းဆိုတာဖြစ်နိုင်နိုင်မဖြစ်နိုင်နိုင်ဖျားတတ်နိုင်ခြင်းကိုပြောတာပရိုဖက်ပြုခြင်းဖြစ်တယ်အာမင်တခါတလေကျမတို့တကယ်ပရိုဖက်ပြုတဲ့ခါဒီလူအတွက်ခံစားတဲ့ခါမှာမဖြစ်နိုင်တော့ဘူးလို့ကိုကိုယ်တိုင်ကအဲ့လိုထင်တာတကယ်နော်ဖြားနာနေတဲ့လူအိယာပေါ်လဲပြီးတော့အသက်ထွက်မလားမထွက်ဘူးလားဆိုတာဟလာမေးခွန်းအောင်မေးစရာမလိုတော့မခဏနေဆိုထွက်မယ်ထင်တယ်လို့ပြောနေရတော့တဲ့လူဖျားခင်သူ့အတွက်သစုံတစ်ခုပေါ်ပြလာမယ်အသက်ရှင်မယ်ဖျားရဲ့နိုင်ငံတော်မှာပါဝင်ရမယ်ကျမတို့တိတ်မပြောရဲဘူးလူတွေရဲ့အသွေးခေါ်မှာကျမတို့ကဟာငါပြောလိုက်မှထတည်သွားရင်ငါအချက်ကွဲအောင်မယ်အချက်ကွဲမှာတွေမစင်စားနဲ့ဒီနေ့ prophet ပြုခြင်းဆိုတာဖျားတတ်နိုင်ခြင်းကိုပြောခြင်းဖြစ်တယ်ဖျားတတ်နိုင်ခြင်းကိုပြောနေတဲ့လူတိုင်းဟာအဲ့ဒါ prophet ပြုနေတာဖြစ်တယ်အာမင်ဒါကြောင့်ဖျားတတ်နိုင်ခြင်းကိုကျမတို့ပြောရအောင် prophet တွေဖြစ်တယ်တင်တို့ဟာတင်တို့က prophet တွေဖြစ်တယ်အာမင်ဒါကြောင့်မတတ်နိုင်တဲ့အရာတွေမဖြစ်နိုင်တာတွေပြောဖို့မဟုတ်ဖျားတတ်နိုင်တဲ့အရာကိုပြောဖို့ဖြစ်တယ်မတတ်နိုင်ဘူးမဖြစ်နိုင်ဘူးဖြစ်လာမှာမဟုတ်ဘူးအဲ့ဒါတွေမပြောနဲ့တင် prophet ဖြစ်ချင်တယ်ဆိုရင်ဖယားတခင်တတ်နိုင်တာဖြစ်တဲ့အတွက်ကြောင့်အရာအလုံးဖြစ်နိုင်တယ်အဲ့ဒါကိုပြောရအောင်အဲ့ဒါ prophet ပြုချင်းပဲဖြစ်တယ် prophet ပြုချင်းဆိုတာထူးထူးဆန်းဆန်းမဟုတ်ဘူးအာမင်ဖယားတခင်အရာအလုံးတတ်နိုင်တဲ့အရာဖြစ်တဲ့အတွက်ကြောင့်တင်နှုတ်ကနေမတတ်နိုင်တဲ့အရာမပြောနဲ့အာမင်ရမလားနောက်တစ်ခုသွားရအောင်ဆိုတော့မဿဲခန်းကြီး23အငယ်23မှာကျမနောက်ဂျေစုပြေလဲဆိုပဲယေရှုကလည်းငါမဆိုဒီကတင်းတို့ဒီယုံမခြင်းနဲ့ကင်းတော်ယုံကြည်ခြင်းရှိလင်တင်းမောတဖန်ပင်၌ပြုတကယ်တော့တင်းတို့ပြုနိုင်ဒီတာမကထိုတောင်းကိုပင်နေရာမရွှေ့လော့ပင်လယ်၌ကျလော့ဟုဆိုလင်โซดีတိုင်းဖြစ်လိမ့်မည်အဲကျမတို့နှုတ်ကနေအမိန်ပေးခြင်းဖြစ်တယ်ကျမတို့ကအမိန်ပေးဖို့ရန်အတွက်အမိန်အာနာတကိုးကိုကျမတို့ကိုဘုရားကကျမတို့နှုတ်မှာထည့်ပေးထားတာဖြစ်တယ်ဒါပေမဲ့လူတွေကိုအမိန်ပေးဖို့မဟုတ်ဘူးအာမင်ဒီမှာဘုရားပြောတဲ့အရာကအမိန်ပေးလို့ရတဲ့အရာရှိတယ်ကျမတို့ကလူတွေကိုဘုရားကအမိန်မပေးခိုင်းဘူးတမဲနဲ့နတ်ဆိုးတွေကိုအမိန်ပေးခိုင်းတယ်ဘုရားကဒီမှာဥပမာပေးတာလဲကောင်းတယ်နော်ထိုးတောင်းကိုနေရာမှနေရွှေ့ပြီးတော့ပင်လယ်၌ကျလို့ပြောရင်ဖြစ်လိမ့်မယ်ဒီဖန်ဆင်းထားတဲ့တက်မဲ့အရာအလုံးဟာသင်တို့အမိန်ကိုနားထောင်ဖို့ဘုရားကဖန်ဆင်းထားတာဖြစ်တယ်အာမင်နတ်ဆိုးတွေကိုအမိန်ပေးလို့ရတယ်ယေရှုနာမနဲ့ထွက်တယ်အမိန်ပေးလို့ရတယ်ဟ
အဲ့နဆုံးနှစ်နာမယ်ဘလို့ခေါ်လဲနင်ထွက်ပေးပါနော်နင်ပြောတခြားနေရာလေးသွားပေးပါအဲ့လိုပြောဖို့လဲမဟုတ်သူ့ကိုကြောက်နေဖို့လဲမဟုတ်အမိန်ပေးဖို့ဖြစ်တယ်အာမင်ယေရှုနာမ၌ဆိုတဲ့အမိန်အာနာကိုတင့်ကိုပေးထားပြီဖြစ်တယ်ဟာလေလုယာဤတောင်ကိုနေရာကနေရွှေ့ပြင်လိုက်ခြားလို့ပြောရင်အဲ့ဒီတက်မဲ့လို့ထင်ရတယ်နားမပါဘူးလို့ထင်ရတယ်အဲ့ဒီတောင်က နားလည်းမပါပါဘူး။တောင်ရဲ့နားကိုတွေ့ဘူးလား?တိပင်မှာနားရှိလား?မရှိဘူး။ဒါမဲ့တင့်ရဲ့အမိန့်ကိုနားခံမှာဖြစ်တယ်။အာမင်။ဒါကလေလူရဲ့အမိန့်နားခံခြင်းနဲ့နားမဟုတ်ဘူး။ဒါကြောင့်လေလူတွေအမိန့်ပေးရင်တိတ်မကြိုက်ဘူး။ဖခင်တခင်ပြောလာတဲ့အမိန့်တော်ကိုနားထောင်မဲ့နားဖြစ်တယ်။အာမင်။ တချို့ကပြောကျင်ကြတယ်ဟေးအဲ့လိုတရားမဟောနဲ့အဲ့လိုမလုံနဲ့အမိန်လာပေးလို့မှသူလည်းနားထောင်ချင်တာလည်းမဟုတ်သူများကိုလည်းလာပြီးအမိန်ပေးနေသေးတယ်ဘယ်နားထောင်ချင်မလဲအာမင်တရားဟောတာအဲ့လိုမအော်နဲ့ဟလာအဲ့လိုကြီးမအော်နဲ့ဟလာအဲ့လိုကြီးမလုံနဲ့ချီမွန်ကိုးခွေတာကြီးလို့မကောင်းအမိန်ပေးတာအဲ့ဒီအမိန်တွေကိုတချို့လေတော်တော်နာခံကြတယ်နော်အတင်းတော်မှလည်းညင်းမလုံနဲ့ဆိုဟုတ်ကဲ့ မလုတ်ဘူးလုံးဝမအောင်နဲ့ဟုတ်ကဲ့အဲ့ဒီလမ်းလေးကနေထွက်ခဲ့ပါအဲ့ဒီလူတွေရဲ့အမိန့်ကိုနားထောင်ဖို့မဟုတ်ဖခင်တခင်အမိန့်ကိုနားထောင်ဖို့ဖြစ်တယ်အာမင်အဲ့တော့ဒီနေ့တင့်အမိန့်ပေးလို့ရတယ်နတ်ဆိုးတွေကိုအမိန့်ပေးပါယောဂါတွေကိုအမိန့်ပေးပါပြဿနာတွေကိုအမိန့်ပေးပါအာမင်ယန္တူတွေကိုအမိန့်ပေးပါဟာလေလုယာ ဒီနေ့တင်အမိန့်ပေးရမယ့်အရာကိုတင်သိဖို့လိုတယ်လူတွေကတော့အမိန့်မပေးနဲ့လေနော်ကျမတို့ကစားတာရှိတယ်အမိန့်ပါရင်လောက်ရမယ်အမိန့်မပါရင်မလောက်ရအောင်အဲ့ဒါရှိတယ်နော်အားလုံးထားရအောင်လို့ပြောရင်မထားရအောင်သူကအမိန့်မပါလို့အမိန့်ထားရအောင်ဆိုရင်ပါထားရတယ်အားလုံးထိုင်ရအောင်ဆိုထိုင်လို့မရအောင်ထိုင်တဲ့လူကအဲ့ဒါနော်ထွက်လာပြီးတော့ဒဏ်ခတ်တာခံရတယ်အဲ့တော့အမိန့်ထိုင်မယ်ဆိုမှထိုင်ရတာဖြစ်တ
အမိန်ပေးခြင်းဟာဒီနေ့လူတွေကိုနာခံစေတာကအမိန်မဟုတ်ဘူးနော်အဲ့ဒါဘိတ်သိက်ခြင်းဖြစ်တယ်သိဖို့လိုတယ်အမိန်ပေးလို့လူတွေကနာခံနေတာမဟုတ်နားထောင်နေတာမဟုတ် DUMC မှာဆက်မစားတာကအမိန်ပေးလို့အားလုံးနားထောင်နေတာမဟုတ်ဘိတ်သိက်ခြင်းကြောင့်နားထောင်တာဖြစ်တယ်လူတွေနားထောင်စေခြင်းတင်ကိုယ်တိုင်ဘိတ်သိက်ခြင်းနဲ့မှနေပါအာမင်လူတွေတင်ကိုနာခံစေခြင်းနဲ့တင်ကိုနားထောင်စေခြင်းနဲ့ဆိုရင်ဘိတ်သိက်ရှိမှရမှာအဲ့တော့သူများတွေနားမထောင်တော့စိတ်မတူနဲ့ကိုဘိတ်တိတ်မရှိတာကိုသတိရပါ။နော်ကိုမှဘိတ်တိတ်မရှိသေးဘူးပဲ။ငါဘိတ်တိတ်လိုတယ်၊သိဖို့လိုတယ်။ကျမအမြဲတမ်းကိုယ့်အကိုအဲ့လိုပဲကိုယ့်အကိုပြော။ကျမပြောရင်နားမထောင်ဘူး၊ကျမပြောရင်မလုပ်ဘူး။ကျမဥဆောင်နေရတဲ့လူတွေပါပဲ။နော်ကျမဆွဲခေါ်နေရတဲ့လူတွေပါပဲ။ဒါပေမဲ့ကျမပြောရင်မလုပ်ဘူး။နားမထောင်မှုဆိုရင်အော်အဲ့ဒါငါဘိတ်တိတ်ခြင်းလို့လို့။မင်းတို့ငါ့ကိုနားမထောင်ရကောင်းလားဟာလားငါဒီနေ့မိဘတွေကလေတားသမီးတွေနားမထောင်နင်တို့ကနားမထောင်ငါကြွေးထားတာငါမွေးလို့လူဖြစ်တာအဲ့လိုမျိုးပြောလို့နားထောင်မဲဆိုရင်တော့တကဘာလုံးနားထောင်ပြီးပြီပေါ့အာမင်မိဘတွေရှိမှလည်းဘိတ်သိက်ချင်းရှိဖို့လိုတယ်တင်စကားကိုနားထောင်ဖို့အတွက်တင်ဘိတ်သိက်လိုတယ်တင်ရဲ့တားသမီးတွေတင်ကိုနားခံဖို့အတွက်ဘိတ်သိက်လိုတယ်အာမင်ဒါကြောင့်အမိန်ပေးခြင်းနဲ့အဲ့ဒီအမိန်ပေးလို့လူတွေကနားထောင်တာမဟုတ်ဒီနေ့ဘိတ်သိက်ခြင်းကြောင့်နားခံတာဖြစ်တယ်ဟာလေလုယာဒါမဲ့တကယ်အမိန်မဖြစ်မနေပေးရမယ့်အရာဒီနတ်ဆိုးဖြစ်တယ်။ယောဂါတွေဖြစ်တယ်။ပြဿနာတွေဖြစ်တယ်ဒီနေ့။တင်မောတဖန်ပင်ကိုယေရှုကတွေ့တော့ဗိုက်စာတော့ကြည့်တော့အသီးမရှိဘူး။တခါတည်းမင်းအမြင့်ကနေစပြီးတွေ့ချောက်ဇန်းလို့ပြောလိုက်တယ်။တင်မောတဖန်ပင်ကိုပြောတယ်ယေရှုက။ဒါမဲ့ဘယ်လူကိုမှလေငါ့ကိုလေးစားဇန်းငါ့ကိုဖျားသားဖြစ်ခံယူဇန်းလို့အမိန်မပေးဘူးဗျာ။အာမင်ဘိတ်သိက်ခြင်းမြင်ရမယ်တဲ့။နေယေရှုကိုဖျားသားလို့ယုံတဲ့လူကမင်္ဂလာရှိတယ်။ယခုဘဝနောင်ဘဝမှာဖျားကအံ့ဩဖွယ်တင့်ကိုကယ်တင်မယ်လို့ကျမ်းစာတွေကအဲ့လိုပဲပြောတာ။အာမင်။ဘုသူ့မှာငါ့ကိုယုံစမ်းငါမျက်စိကိုစိုက်ကြည့်ရန်ငါ့ကိုယုံဘာညာအဲ့လိုမပြောဘူးယေရှုက။အာမင်။ဒါမဲ့နတ်ဆိုးတော့အဲ့လိုပြောလား။မင်းဘယ်ကလာလဲဘယ်ကိုသွားမလဲဘယ်နှစ်ရှိပြီလဲဒီလူထဲမှာနေရမေးလား။
Not so tweet on it. Cut it was a. Amen. A main payment sura, Tilo. Not so there, ye shoo ya main or not on. Ting ya main or not on one day, ye shoo lo she there. That's a ye shoo na man at day. Ting ya no gun at don't use ama. Eddie not so there, not on my pied. Amen. Eddie not so there, Eddie Zagago not on my pied. Hallelujah. အဲ့တော့ဒါကြောင့်ယေရှုကဘယ်တော့မှမညှိနိုင်ဘူးနတ်ဆိုးနဲ့ဘယ်လာလဲဘယ်သွားမှလဲဟဟလာမပြောဘယ်သွားချင်တာတွေမသွားချင်တာတွေလာမပြောနဲ့ယေရှုကမောင်းထုတ်ဖို့ နတ်ဆိုးကတော့တင်ဟာအမိန်ပေးပိုင်သူဖျားသားဖြစ်တယ်ဆိုတာတိလို့တင့်ကိုကြောက်နေတာအာမင်ယေရှုကလည်းအမိန်ပေးပိုင်တဲ့လူဆိုတာတိလို့နတ်ဆိုးအများဖြစ်တဲ့လေကောင်းတော်မှာဘာဖြစ်လို့စောစောစီးစီးလာတာလဲတဲ့နော်သူတို့ကိုနှိပ်စက်ဖို့ဘာဖြစ်လို့စောစောစီးလာတာဒီနေ့နတ်ဆိုးတွေကအဲ့လိုပဲမေးတယ်ဘာဖြစ်လို့လဲသူတို့နာကိုနာခံရမှာအမိန်ကိုနာခံရမယ်သူတွေဖြစ်တယ် ဟာလေလုယာ။အဲ့တော့ဒီနေ့ကျမတို့အသက်တာထဲမှာဖျားတခင်ပြောခိုင်းတဲ့အရာဖျားတခင်တင့်နှုတ်ကနေဘလို့ထွက်စီခြင်းတဲ့အရာကိုဒီနေ့ကျမတို့သိဖို့လိုတာဖြစ်တယ်။အာမင်။နောက်တစ်ခုကျမဖတ်ချင်တယ်။ယမလား။တောလေယာခြံခန်းကြီး26အငယ်6ကိုကျေးဇူးပြုရိတ်လိုက်ဆိုပြီးပါတော့။တို့ဖြစ်၍ ချွာလာပါအီလူမျိုးဒီငါထက်အားကြီးတော့ကြောင့်သူတို့ကိုငါအဖို့ချိန်ဆဲပါတို့ပြုလင်သူတို့ကိုငါတိုက်၍ငါပြီမှနင်ထုတ်နိုင်ကောင်းနင်ထုတ်နိုင်လိမ့်မည်ကိုတော်ကောင်းကြီးပေးတော်သူတွေကောင်းကြီးမင်္ဂလာခံရသည်ကိုလကောင်းကိုတော်ချိန်ဆဲတော်သူတွေချိန်ဆဲအပ်တော်သူဖြစ်သည်ကိုလကောင်း ငါတိတိဟုမာလိုက်လေဤဖျားခင်ကလည်းတင်သည်ဤလူတို့တွင်ဤလူတို့နှင့်အတူမလိုက်မသွားရထိုလူမျိုးကိုမချိန်ဆဲရကောင်းကြီးမင်္ဂလာကိုခံရတော်လူမျိုးဖြစ်သည်ဟုဘာလံအားမိန့်တော်မူ၏ဘာလံအကြောင်းကျွန်တော်တို့သိပါတယ် ဘာဖြစ်လို့လဲဆိုဣတီလာလူမျိုးတွေကိုချိန်ဆဲဖို့အတွက်ဘာလက်မင်းကသူ့ကိုလာငားတယ်ပစ္စည်းလက်ဆောင်ပစ္စည်းတွေအများကြီးနဲ့သူ့ကိုလာငားတယ်သူ့ကိုလာခိုင်းတယ်အဲ့ဒီအချိန်မှာအဲ့ဒီဘုရင်ရဲ့လူတွေရောက်လာတဲ့ခါမှာဘာလံကဘာပြောလဲသူကဘာလံကဖျားတခင်သူ့ကိုအမြဲတမ်းအသုံးပြုတဲ့သူဖြစ်တယ်ဘာဖြစ်လို့ဘလို့အသုံးပြုလဲသူကောင်းကြီးပေးရင်အဲ့ဒီလူကကောင်းကြီးခံစားရတယ် သူကိုအဲ့လိုကောင်းကြီးပေးထားတယ်ဆိုအဲ့ဒီသူ့ကိုစုကျေစုပေးထားတယ်သူ့ကိုဖျားတခင်ရဲ့လူဖြစ်ဖျားတခင်ခန့်ထားတယ်ဒါပေမဲ့သူကနော်အဲ့ဒီလိုသူ့ကိုလက်ဆောင်ပန်းနာတွေအများကြီးနဲ့သူ့ကိုဣတီလာလူတွေကိုချိန်ဆဲဖို့လာခိုင်းတဲ့အခါမှာသူကနော်လက်ခံချင်တယ်သူ့ရဲ့နှလုံးသားလေခဏဆောင်းနဲ့ဒီမှာခဏအိတ်အုံးနဲ့ငါဖျားတခင်ကိုမေးအောင်မယ်အဲ့တော့ဖျားတခင်ကသူ့ကိုထင်ရှားပြီးတော
တာကဒီလူတွေကိုဒီမှာဘာလောက်ခိုင်းထားလဲတကယ်တော့ဒီမှာရှိနေရမယ့်လူတွေမဟုတ်ဘူးလာကလေးကနေ no ဆိုတဲ့သလုံးကိုညင်းပြီးပြန်သွားရမယ့်လူတွေဖြစ်တယ်ဒါမဲ့သူကဘာလဲလက်ဆောင်ပန္နာတွေကိုလိုချင်တယ်အဲ့တော့ဣသေလလူမျိုးတွေကိုချိန်ဆဖို့အတွက်သူကဖျားသခင်ကိုတော့ညှိချင်တာကိုတော့ကျွန်တော်တည်းကနေကိုတော့နဖို့လောက်ယူလိုက်ကျွန်တော်ကတဖို့လောက်ယူမယ်ပေါ့နော်အဲ့လိုညှိလဲညှိချင်မှာပေါ့ဆိုတော့ဖျားသခင်ကဘာပြောလဲလုံးဝပြောတယ်ထိုလူမျိုးကိုမချိန်ဆရကောင်းကြီးမင်္ဂလာကိုခံရတော်လူမျိုးဖြစ်သည်ဘာလံအာမိန်တော်မူ၏ဒီနေ့ကျမတို့ရဲ့နှုတ်ဟာကောင်းကြီးမင်္ဂလာကိုမွတ်ဆိုရမယ့်နှုတ်ဖြစ်တယ်အာမင်သူ့လူမျိုးကိုဖခင်ကလေချိန်ဆတာလုံးဝမချိုက်ဘူးချိန်ဆဖို့အခွင့်ရေးမပေးဘူးအာမင်အဲ့တော့လေနောက်ဆုံးပြောမရတဲ့နောက်ဆုံးဘာလံကမြည်ရဲ့ဗစက်ကိုဖြန့်ပြီးတော့ဘုရားသခင်ကပြောတယ်မြည်ပြန်ပြီးဆုံးမရတဲ့ဘဝမျိုးဘုရားသခင်ကပို့လိုက်တယ်
တရိတ်ဆန်ကပြန်ပြီးတော့ဆုံးမရတယ်သူ့ကိုဘာဖြစ်လို့လဲပစ္စည်းဥစ္စာတွေကိုလိုချင်လို့ဣတိလလူတွေကိုချိန်ဆဖို့စ조사လို့ဒီနေ့အဲ့ဒီဒီနေ့ချမတို့ရဲ့အသက်တာမှာဘုရားသခင်ကလေကောင်းကြီးမင်္ဂလာစကားကိုအမြဲတမ်းကြားစီခြင်းနဲ့ဘုရားဖြစ်တယ်အဲကြောင့်ဒီနေ့တင့်အသက်တာမှာလေအချင်းချင်းကိုကောင်းကြီးပေးတတ်တဲ့သူဖြစ်အောင်နေ့ဘုရားသားသမီးတွေဘုရားနဲ့ဆိုင်တဲ့သူတွေကိုမချိန်ဆမိဖို့လိုတာဖြစ်တယ်ကောင်းကြီးမင်္ဂလာစကားပြောတတ်တဲ့သူဖြစ်အောင်နေ့ချမတို့ခရိယန်လောကမှာအချင်းချမတို့အပြင်ကလူတွေဆဲတာတိတ်မတွေ့ဘူးအချင်းချင်းဆဲကြတာပဲများတယ်အချင်းချင်းကြိမ်ဆဲနေကြတာအဲ့ဒါပဲများတယ်ကောင်းချီးပေးတဲ့စကားမပြောနိုင်ဘူးဘာလန်လို့လူတွေမြောက်များစွာရှိတယ်ကောင်းချီးမပေးချင်ဘူးဘာဖြစ်လို့လဲအဲ့ဒီပေးရမယ့်ကောင်းချီးသူပဲလိုချင်တယ်သူပဲရသင့်တယ်လို့ခံစားတယ်အဲ့တော့ဘာလန်လို့ပဲညှိနှိုင်းချင်တယ်ကြိမ်ဆဲချင်တယ်အချင်းချင်းကိုနေချမပြောပြမယ်ဖယားနဲ့ပတ်သက်တဲ့အချင်းချင်းကိုမကြိမ်ဆဲပါနဲ့ကောင်းချီးပေးပါအာမင်ကျမတို့ကြိမ်ဆဲဖို့မဟုတ်ကောင်းချီးပေးဖို့ဖြစ်တယ်တင်းရဲ့နှုတ်ကကောင်းချီးပေးတတ်တဲ့သူဖြစ်ပါဟာလေလုယာဒီနေ့ကျမတို့ရဲ့နှုတ်ကိုဖယားသခင်ကကောင်းချီးပေးဖို့ရအလိုရှိတာဖြစ်တယ်သူခန့်ထားတဲ့ဘာလံကိုသူရွေးချယ်ထားတဲ့လူမျိုးကိုကြိမ်ဆဲဖို့ဖယားကအလိုမရှိဘူးအာမင်ဟဲ့ကျမတို့ကဒီနေ့ဖယားနိုင်ငံတော်မှာကျမတို့ကဖျားသားသမီးတွေဖြစ်တယ်အချင်းချင်းကြိမ်ဆဲဖို့မဟုတ်ဘူးဘေးနားလူကပြောလိုက်ပါအချင်းချင်းကြိမ်ဆဲဖို့မဟုတ်ဘူးလို့ကျမတို့ကအချင်းချင်းကောင်းချီးပေးဖို့ဖြစ်တယ်အာမင်အဲ့တော့ဒီနေ့ကျမတို့အချင်းချင်းကြိမ်ဆဲနေရင်ဒီနေ့ကျမတို့အသက်တာဟာတိရိစ္ဆာန်ထက်နှိမ့်ချတဲ့အသက်တာကိုရောက်သွားနိုင်တာဖြစ်တယ်အာမင်ဟောကျမတို့ဒီနေ့အချင်းချင်းကြိမ်ဆဲဖို့မဟုတ်ပါမချိန်ဆဲပါနဲ့လူတွေကိုကောင်းကြီးပေးတော်သူဖြစ်ရအာမင်အဲ့တော့အမြဲတမ်းဖခင်ကလေအိမ်ထောင်မှာမိဘတွေသားသမီးတွေကိုကောင်းကြီးပေးခိုင်းတယ်အာမင်ဇနီးမောင်နှံနှစ်ယောက်တစ်ယောက်နဲ့တစ်ယောက်ကောင်းကြီးပေးခိုင်းတယ်အမြဲတမ်းကျမတို့ကအိမ်ထောင်မှာချိန်ဆဲတာပဲများနေတယ်မင်းဘယ်တော့မှအတုံးချလာမှာမဟုတ်မင်းဘယ်တော့မှတုံးစားမယ်တုံးစားလို့ရမယ်ကောင်းမဟုတ်မိဘတွေကပဲသားသမီးတွေကိုပြောနေတာစနီးခင်မိုးနှစ်ယောက်ဟလာမင်းအတုံးကိုမကြအောင်မင်းဘာအတုံးကြလို့လဲတယောက်နဲ့တယောက်ချိန်ဆနေတာအဲ့ဒီကောင်လာအလကားကာလနဂါနော်ဆောဆောလဲမထအောင်အလကားအိတ်ပုတ်တိုးနေတာတယောက်နဲ့တယောက်ချိန်ဆကြတယ်ဘာအတုံးမှမကြအောင်ငါဒီကောင်ဘလို့ဖြစ်ပြီးယူမိလဲမသိဘူးဟာဒီမိန်းမောင်ငါဘလို့ဖြစ်ပြီးယူမိမှကိုမသိဘူးတယောက်နဲ့တယောက်ချိန်ဆနေတာဖခင်ကတယောက်နဲ့တယောက်ချိန်ဆဖို့အလိုရှိတာမို့တယောက်နဲ့တယောက်ကောင်းချီးပေးရမှာအာမင်တင်ပေးနာလူအသင်ကောင်းချီးပေးရမယ့်လူဖြစ်တယ်အာမင်တစ်ချက်လောက်ကြည့်လိုက်ပါတင်ပေးနာလူတစ်ချက်လောက်ကြည့်လိုက်ပါအဲ့ဒါတင်ကောင်းချီးပေးရမယ့်လူဖြစ်တယ် तू ကလေချောခြင်းမချောလိမ့်မယ် तू ကလေတင်စိတ်ကြိုက်ဖြစ်ခြင်းမဖြစ်လိမ့်မယ်တင်ကလေတင်နဲ့ तू ကတင်ပေးနာမှာထိုင်နေတဲ့လူကတင်နဲ့ကြိုက်ခြင်းမကြိုက်မယ်ဒါပေမဲ့တင်ကောင်းချီးပေးရမယ့်လူဖြစ်တယ်အာမင်ကောင်းချီးပေးပါအဲ့ဒီကောင်းချီးပေးခြင်းကလေသင်လဲကောင်းချီးခံစားဖို့ဖြစ်တယ်ဟာလေလုယာအဲ့တော့အာဗြဟံကိုလည်းဘုရားကအဲ့ဒီကောင်းချီးပေးဘာလန်လိုပဲသင်ကောင်းချီးပေးတဲ့လူကကောင်းချီးပေးမယ်တဲ့သင်ချိန်ဆတဲ့လူကငါချိန်ဆမယ်တဲ့အာဗြဟံလည်းအဲ့လိုပြောတာဘုရားကအာဗြဟံဘသူ့ကိုချိန်ဆဘူးလားချိန်ဆတာကြားဘူးလားအာဗြဟံဘယ်တော့မှမချိန်ဆဘူးအာမင်ဟာလေလုယာအာဗြဟံမချိန်ဆဲဘူးဒါပေမဲ့ဘုရားကပြောတယ်တင်ကောင်းချီးပေးတဲ့သူကိုငါကောင်းချီးပေးမယ်တင်ချိန်ဆဲတဲ့သူကိုအဲ့လိုပြောတယ်မင်းအာဗြဟံဘယ်တော့မှမချိန်ဆဲဘူးအမြဲတမ်းကောင်းချီးပေးတာဖြစ်တယ်ဟာလေလုယာအဲ့တော့ तू မကြိုက်ရင်တော့ကောင်းကောင်းမွန်မွန်ရှင်းပြတဲ့သူဖြစ်တယ်အောင်ကျမတို့အာဗြဟံရဲ့သားသမီးတွေဖြစ်တယ်ကျမတို့ဟာတယောက်နဲ့တယောက်ချိန်ဆဲဖို့မဟုတ်တင်ကြိုက်ချင်မှကြိုက်မယ်တင်ဘေးနာလူတင်ရဲ့ညီကောင်မောင်နှမတင်ရဲ့အသင်းတော်ကလူတွေကိုတင်ကြိုက်ချင်မှကြိုက်လိမ့်မယ်တင်ရသဘောကျချင်မှကြားလိမ့်မယ်ဒါပေမဲ့ချိန်ဆဖို့တော့မဟုတ်ဘူးကောင်းချီးပေးပါအာမင်ကောင်းချီးပေးပါဘေးနာလူကိုကောင်းချီးပေးလိုက်ပါအောင်တင်ပါကောင်းချီးပေးခြင်းလဲပေးလိုက်ပါ
tin pe de kaung chi tin pyo de ya tin bwa ma le phit la ma phit de amen kaung chi pe ya me tu phit de pyo chi ang chnauk di kaung chi pe me tu phit de tin kaung chi pe yin le tin pyan ya me a ya ga kaung chi phit de tin chain sae yin tin pyan ya me a ya ga chain chain chin a mingala phit de ra tin ba pe me le tin kaung chi pe yin kaung chi ya ma phit de hallelujah tin atat da ma tin chain sae yin chain chin ni ko tin chong wa ma phit de a cha tin a kaung chi pe me tu phit de hallelujah amen tin ya nau ha kaung chi saka ko pyo me nau phit de anong lakkhana ri ma pyo daw bu tu mya ma kaung chaung ma pyo daw bu di ne kaung chi pe de saka ko pyo me amen kaung chi phit sin de saka ko chuma lo pyo ma phit de tai pi ko kaung chi phit sin me saka ko chuma lo pyo me tai pi ko pyaung le si de saka ri chuma lo pyo me amen cha tin ye nau ha di ne kaung chi pe bo yan twet phit de chain se bo tu mya ma kaung chaung pyo bo ma hou bu ကိုနှုတ်ကိုကိုကိုင်းပြီးတော့ပြောရအောင်ကောင်းကြီးပေးမယ်နို့တကိုးရှိတယ်နို့အာမင်ဟာလေလုယာကျောင်းတည့်ရဲ့အသက်တာထဲမှာတကယ်ပဲနှုတ်နဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့အသက်တာကိုဖန်တီးတဲ့လူတွေဖြစ်ရအောင်ဟာလေလုယာဒီနေ့ကျမတို့ဆုတောင်းတဲ့သူကျွေးကြော်တဲ့သူပရောဖက်ပြုတဲ့သူတွေကျမတို့ဖြစ်ဖို့ဆိုတာဒီအချက်တွေကိုကျမဒီညမှာတင့်ကိုပြောပြချင်တာဖြစ်တယ်သူတပားလုပ်ဖို့မဟုတ်တင့်ဘေးနာလူလုပ်ဖို့မဟုတ်တင့်ကိုယ်တိုင်လုပ်ဖို့ဖြစ်တယ်တင့်ဟာပရောဖက်ဖြစ်ချင်တယ်ဆိုရင်တော့မဖြစ်နိုင်တဲ့စကားတွေမပြောပါနဲ့ဖြစ်နိုင်တဲ့အရာတွေကိုပြောရဖြစ်နိုင်တယ်လို့ပြောတတ်တဲ့သူဖြစ်ရအာမင်ဖြစ်နိုင်တယ်လို့ကျွေးကြော်တဲ့သူတွေဖြစ်ရဟာလေလုယာတင်ရဲ့ဘဝမှာဖခင်ကတင့်နှုတ်အဖြစ်ကောင်းချီးရစီချင်တာဖြစ်တယ်။ဒီနေ့ကျမတို့အသက်တာမှာကျမတို့နှုတ်အဖြစ်ကောင်းချီးမရတဲ့အရာတွေမြောက်များစွာရှိတယ်။အဲ့ဒီအရာတွေကနေဒီညထွက်လာပြီးတော့တင့်ရဲ့နှုတ်အဖြစ်ကောင်းချီးရတဲ့သူတွေဖြစ်ရအောင်။မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင်DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါရယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ချင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်